ตาดีเลยลูกอ๋อไปหาที่ตาดีเลยลูกอ๋อไปหาที่ว่ามาที่มาอู้ดิกล้วยกูฮะหาอู้ดิเลยเจ้าอยู่บ่บ่อู้ดิถึงเลยอู้ชื่ออะไรซ้อเลยอะหลุเปียวมาบ่อ๋อเค้าเนี่ยแหละอ่ะอ่ะอ่ะทับพี่น่ะอ่ะเจ้าๆๆๆเจ้าๆๆเลยลําดิบ่อู้ยอ๋อชื่อเจ้าตัวไม่จู้หลอกบ่กูเค้าเนี่ยจู้กูเลยอ๋อจู้ไม่จู้กูเลยจู้ยังเบ้อะหลุนี่มะเลยอืมจู้ยังเบ้อหลุนี่เลยหิงอ๋อจู้บ่ใช่สิอะหลุเบ้ท้าหลุยะม
Nenek donan ni, nenek jual yang ni punya ni. Ah, aku dulu, aku di nama cuma ini ni. Ah, ayah aku siung seni balik tapi lagi. Kenapa siang mana? Siang mana mau beli? Cuma jam kita so, cuma seni balik tapi lagi ni. Aku tu mula nak lau yang ni. Siapa? Dia jual hold no. Jam mana mau bangun? Nenek jual kau mana? Eh, dia bilang jual ni, kau ya? Nah, ada jadi mah? Nenek. 三几米呢？哈，哪来么闹的了？哪么了？别打你们了嘞！怎么样嘞？这都没进来嘞，这都没进来嘞！我他妈屋里来关我们，哪里要几条脚我们？哎呀，谁他妈他妈来屋里来彪啊？哈哈哈！这搞不得。哦喂，哎这个，哎这个，哎这样的，你们是哪里的？怎么样嘞？屋里，那我们来住这里啊？这哪里的？这哪里？ 这个毛病可是住大理的那么地方啊！哈，是哎，哦哟，把路住大嘞！哎，这地里，可是这种干的啥的？人家给我用好了那个，那个毛笔端，那个刀子上啊，别不要，就是别做呀，不会嘛，那有框架嘛，得得得得，慢慢来。辛苦，哎，可拉一百，哎，有准备来着？哈，这玩意儿把路都别大嘞！哼，还没来，准备来读书。
阿爹妈多老别离。这老难离的，别别离。这，阿姑不老离的嘞。我唔离啊，你老哥，我唔离你啊，妈，你做咩要离家离家的？那什么呀，干啥来着？离家小，就离家比较好。把你表娘嘞，是大爷不老离的那路表娘。这还哪有？那谁家妹妹住？不要，谁管的？不是，你找找你。怎么样？能不能录口令？徐英卡。徐英卡。徐英用到卡了没？啊？不过没徐英卡，奶奶可记得。是哪苗？不录口令。这东西得养完你的，叫我毛呢。啊？录？嗯，那没叫我毛呢，今天养完你家的对了。嗯。哦，是那养完你就把它录了。录了下来我呀，养个毛录了没？录了下来。没学的，嗯，你还在干什么？现在呀，把你视频。哦，等一下你问嘛你。哦 ，sorry 了。今天我这边可没接了，把你的公共事业都忘不掉。对，过过个事业，过过个事业了没？把你的公共来。啊？你还把路过来？哦，等一下你来给我吃点锅里，不老路了没？公共来吧，别啊，很远。林子怡的什么？毛不离？毛不离？啊！啊不，这帮人倒霉，结果俺俺给闹的，我别想想，如果俺那年给闹，这么单位接不呢？哎，没错吧？接吧嘞，接吧嘞。嗯，下没多嘛嘞？下来了，上下来了，上回去那边直播嘞，上来下来了，我看把我接嘛哦，那录直播嘞，悄悄地上没收了。嗯，哦。我把蓝带买了嘞，我牛大弟在上树，要碰哪没家的，谁来在打牌？新楼路没戏了，就在身边了不？了不？啊？还没戏啊？我嘞？俺俩戏的，哦不，没有，妈嘞，戏的，没那么多戏的，俺不要那块知道不？不要嘞，真忙啊！啊，都嘛没睡吧？没戏过别人，没戏。张家，我来打。好，快搞你吧。我包你是吧？你开车不呀？录了嘞，妈呀！我录了的下去，咱俩没变，咱俩没变。咱俩人好像没啥多事情，哎呦，说啥嘞？咱俩没好不表面呢，咱俩没地瓜就包出来了。快看，看见了，上次嘛，江南都录了，那鸟都到了。啊，哦啊，快追了，快挂一个哎。Sorry， 看见后面没地瓜，哟，别来。那啥呢？快，那发表了没有？快追了，快录。看来有后面没地录吧？别有他来，来不来？没多少小的搞没过，把老二没啊？上哪了？啊，上哪了？好嘞，好嘞，哪地来的？多，上不多，上不多嘛的。确实不是，今天确实嘛，哎，十一啊，十一不？多，上不多好。好，要哎你啊，不不米来，记住喂。哦，啊上不啊，俺了表呢，俺上不上不俺俺上不。哦，可乐，不记住。哎，这东西上哪了吧？上完你进入吧，上了俺了，对，哦，哎，要不二十台，不明白，哎哎哎。
တညာရင်လေးဗျကျွန်တော်ဥလေးဆောင်လိုက်ချင်တယ်လက်မကားတခံဟဲ့လားတညာရင်လေးဩအေးမိသားမလားသင်ဦးမင်းကအဲ့မှာဆေးဥသွားတင်တာဥလေးအဆောင်ကလည်းဆေးဥတော်တော်ရှိတယ်ပါဒါဘောနတ်စမိုက်တဲ့ငါတာဟဲ့ဆုတ်ပြတ်ဘာလို့လဲဟုတ်တယ်ဆုတ်ပြတ်တယ်ကျွန်တော်ခေါင်းနဲ့ဆုတ်နေတော့အဆောင်ဆုတ်ပြတ်တယ်ဟဲ့ဒီမှာရောငါ့ကိုစော်ကားရင်စော်ကားငါ့အဆောင်မစော်ကားနဲ့ဟုတ်တယ်နော်ဒီမှာငါ့အဆောင်နေချင်းလူတွေအများကြီးပဲဒီရက်ကွက်ထဲမှာငါလိုအဆောင်မျိုးကိုမင်းလိုက်ရှာတွေ့ငါပေါ့ရဲ့ဟာဟာဘာလို့လာလားတွေ့ပြီလေအဲ့ဒါလေဟုတ်ပြီငါပြီတော့မရရေဘူးဟိုငါပြောတာဒီလိုမဟုတ်ဘူးကွာဟုတ်တယ်ငါလိုအဆောင်မျိုးဒီထဲမှာနောက်တဲ့တဆောင်တွေ့ရိုက်လို့ပြောတာမင်းလက်တယ်မင်းအဲ့ဒါသူ့လူတွေရိုက်ရတော့ကျွန်တော်ရိုက်တာအားနာပြီးရိုက်တာအားနာလို့လေဗျာတော့မချို့ဘူးတော့ပဲအဆောင်လေးနေနေလို့အဆောင်နေနေအေးမောင်နေမေးနားတော့ဘာရိုက်တယ်ကြည့်တော့ဘူးရသေးဘူးဒီပါဆက်ဆက်တော့ဟုတ်တယ်ကြွေလို့တယ်လာဘယ်လိုလဲကြက်လုတ်ပါဩကားလိုက်စေဟုတ်တယ်ရအရမ်းရတယ်မင်းလိုက်စေထုတ်ပေးပြီးစီရလားဒီတရားဓမ္မနဲ့ဟာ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 လေးလေးထိုင်တာကျွန်တော်ရှုပ်ပြောတော့ဟာဒါမင်းခမ်းမယ်ဟမ်မင်းဒီမှာနေရမှာသူပြီးအများကြီးဩအများကြီးပဲသူတို့ကသူတို့ခမ်းသူတို့ဟုတ်လားမင်းနဲ့နေရမှာနေရောက်တဲ့သူနဲ့မှန်ကြောင်နဲ့မှန်ကြောင်မင်းနဲ့ခမ်းသူခမ်းပေါ့ခမ်းပေါ့အေးသူနေရမှာဟုတ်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 ဘာလဲဒီမှာဟုတ်ကဲ့ငါအဆောင်စီကနေတည်ရနော်ဟုတ်ကဲ့မင်းခမ်းပေါ်ချင်းချင်းဟုတ်ကဲ့အေးချမ်းရနေရမယ်ဟုတ်ကဲ့ပေါင်းသင်းဆက်ဆန္ဒအစဉ်ပြေဆုံးဖြစ်ရမယ်နော်ဟုတ်ကဲ့ဟိုဟိုဦးလေးကိုပေါင်းသင်းတာတော့ဟုတ်တယ်ယောက်ျားချင်းဆက်ဆန္ဒလို့ကောင်းပါမယ်ဟာဟုတ်ကဲ့ဒါတော့မင်းတို့ချင်းချင်းအာခါတော့လဲကွာလေကျွတ်လေကျွတ်ပြန်ဘယ်လိုညီကိုလည်းပေါင်းသင်းဆက်ဆန္ဒပဲလို့ပြောတာဟုတ်ကဲ့ဟုတ်ကဲ့ဟုတ်ကဲ့ဆက်ကြတယ်ဆက်ကြတယ်အေးငါအဆောင်မှာတော့နည်းတော့စီကန်းနေရှိတယ်ဟုတ်ကဲ့စီကန်းချက်ကြီးထုတ်ထားတယ်အဲ့စီကန်းတော့မင်းလိုက်နာမယ်ဟုတ်ကဲ့အဆောင်စီကံနံပါတ်1ကိုပြောပြစမ်းဟောဟုတ်ကဲ့ဟိုအဆောင်စီကံနံပါတ်1ကတော့အဆောင်အတွင်းမှာဟာဘာဖြစ်တာလဲအဲ့ဒီလိုမျိုးစူးစူးညံ့ညံ့အတန်ဒီမလုပ်ပါဘူးဩဩမှန်ပါဗျာဒီတော့ဘတော်စားအဆောင်နံပါတ်2မီးလောင်ရောကျွန်တော်ကခတ်တူတူလေးပဲအော်ရမှာလားဒါပေါ့ဒီဩရမလားကွာအဲ့ဒါတော့မဟုတ်ပါဘူးစူးဟုတ်လေမီးလောင်တော့အော်လေတော့ငါအဆောင်ကုန်သွားမှာပေါ့ဩအော်ဆိုအော်ပြီးလဲအော်ဆိုအော်ပြီးလဲဒါပဲလားဒါမော်စတန်သေးတယ်အဆောင်စီကန်းချက်နံပါတ်1ပြောပြလိုက်နှစ်ပြောပြလိုက်မပြောပြောခိုင်းတာဟောစီကန်းနံပါတ်အော်ဒီအဆောင်တွေကိုမကောင်းတဲ့မိမမခေါ်ကောင်းတဲ့မိမကြတော့ဝဲကန်ပါလိုက်တော့ရှာအောင်မလို့ရတယ်ဩမပြောကြတော့ရတယ်ကောင်းကောင်းမကောင်းကောင်းဘယ်မိမမခေါ်လို့မရဘူးဟာအဲ့ဒါတော့မရဘူးလေကြာကျွန်တော်စီကအဲ့ဒီပဲလိုင်းယောက်ျားမိမကိုအကုန်လာပါလေအဲ့ဒါတော့ဟုတ်တယ်ကြာတော့သူပြောလည်းဟုတ်တယ်ဦးလေကြာလေကြာပါစေလေမိလို့မှပန်းညာရှိမှာအဲ့တွေ့လူကလေအဲ့မှာခုံလေးအဲ့မှာတွေ့ဒီချမ်းလေးကအဲ့ဆောင်လေးအဲ့နော်အဲ့မှာတွေ့လိုက်အဲ့မှာဒီထဲတော့ခေါ်မလားဟုတ်ခေါ်ခွင့်မရှိအခန်းထဲမခေါ်ရဘူးဒါပဲလားမရှိတန်သေးတဲ့အဆောင်စီကန်းချက်နံပါတ်3ရနေပြောပြလိုက်ကျတော့နှာခေါင်းကခေါ်နေတော့ပြောပြဟာပါတော့မဲ့ဗျာမဲ့နေကန်းချက်နံပါတ်3ဘောပြောလိုက်ပါစဉ်းစားနေလေးတယ်ဟာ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 မင်းဘာလို့လဲအဆောင်ထဲမှာအဲ့လိုမျိုးကိုသူတွေမတွေးရဘူးလို့စီးမဲ့ကဲမဲ့အမိုက်မပြရဘူးလို့ဥပမာပြောတာဟုတ်ပါဘူးကျွန်တော်ဒီဟိုပြမက်ကနည်းများတယ်ကွာပြန်တော့လိုက်ဟုတ်ကဲ့ဟုတ်ပြန်တော့နိုင်ကိုပြန်တော့ကွာပြန်တော့ပြန်တော့အဆောင်စီးကန်းချက်နံပါတ်၄မင်းဒီထဲစိတ်ဝင်စားအောင်နော်ငါပြောတာလေတော့ပြန်လိုက်စီးကန်းချက်နံပါတ်၄ဟေးဘာလဲဦးလေးဩမင်းကပြန်မင်းနဲ့ဟုတ်တယ်ဒါရောက်မကြည့်လားဟာလေဟာပြန်အောင်အဆောင်ထဲမှာမူးတောက်စားမလို့ရရက်ကိုပြောရတာအေးအရက်ကကျွန်တော်တောက်တာမဟုတ်လေဦးလေးပဲတောက်တာဟုတ်တယ်ဟုတ်တယ်ဘာပြောလဲတောက်ပြီးရပြီတောက်တာအဲ့လေငါလဲရတာပြောပါလေမင်းတို့တောက်လို့မရဘူးငါတောက်လို့ရပါဖြစ်တယ်စီကန်းနေတာဒါစီကန်းနေမင်းလိုက်နိုင်လိုက်နာမလိုက်နိုင်ပြောမနေနဲ့ကျွန်တော်လည်းရေးမတော်တယ်ဘူးခိစားမရှိဘူးနော်နေမယ်နေမယ်ပြီးရတာဒါဆိုမင်းတို့နေရတော့နော်မင်းတို့လေကိုခန်းနဲ့ကိုပြန်ကြအောင်ဩစိုးရေးရှိသေးတယ်လေဗျာပြန်ပါပါဦးလေစိတ်နဲ့ပြန်မယ်နော်ဒီမှာရန်ဆူညာဆူမလို့ရတော့စိတ်ချစိတ်ချပတ်ဝန်းကျင်ကပြဿနာမတက်ချင်ဘူးအားများချင်ဩစိတ်ချပါဦးโอเคနော်โอเคโอเคမင်းကငါနဲ့တခမ်းနဲ့အတူနေရမှာဆိုတော့မင်းနဲ့ဘယ်လိုခေါ်လဲ။ဒီနေရောက်။ဒီနေရောက်။ကျွန်းမ
ကျော်ဝဲမဆိုရပြီငါနာမည်ညီလို့ခေါ်တယ်မှတ်တာငါနာမည်ကညင်ချင်းငါနာမည်ကစူပါတဲ့အဲငါနာမည်ကတော်လာအင်းသားပေါ့မဟုတ်ဘူးလေတော်လာအဲ့ဒါတော်လာဆိုတာလူနာမည်အဲ့နောက်နာမည်တစ်ခုရှိသေးတယ်မြတ်မေးတဲ့မြတ်မေးစကားကောင်းပြောနေပမာရဲ့ပြီးတယ်ပြောတာကွာဘာမှမရင်းတာငါမေးရောမေးတာမင်းလို့မိမစူးနေတယ်တော့ဘယ်နဲ့တင်တာဖြစ်နေအောင်အမေနော်မင်းတော့ဘယ်နဲ့လဲမနိုင်တယ်အမေတော့ဘယ်နဲ့လဲမတန်ကြီးမရှိတဲ့ခါကြီးဘာဆန်းလို့ကွာမြင်တာနဲ့တော့ခင်ဗျာမင်းကဝင်ရေးဆပေါ်တာလေပြမင်းမမဲရင်မတန်ဘူးဘာမှမဟုတ်ဘူးဘာဟုတ်လဲဟုတ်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 ကော်ပီတောင်းနေကော်ပီတောင်းနေရေပြင်းတာလဲဘာထိုင်လုံးနေတာဒုက္ခပဲကဲသူရင်ကငါညီမဘယ်ပြန်လဲအော်တကယ်ကြီးတယောက်စီသွားပြန်လာတာအော်မိုင်းကော်ပီတောင်းနေမှာသတိရတာတကယ်ကြီးကမန္တလေးကပြန်လာတယ်အထုံးထုံးလက်ဆောင်ပေးလိုက်တယ်စားမယ်ဆိုလို့ရှိရင်ကောင်းအောင်သွားလိုက်ဘလို့သူရင်ကမရှောက်ကြားတယ်ဘလောက်မုန်းနေဆိုတာငါတည့်ရနော်တည့်ရဘာဖြစ်ရမလဲ နေယူလာတဲ့ပေါ့ဘာမဟုတ်တာနေမသိဘူးလားထုံးမုံလေးအေးလေထုံးမုံနဲ့ယောက်ျားနဲ့ပတ်သက်တယ်လေထုံးမုံနဲ့ယောက်ျားနဲ့ဘယ်လိုပတ်သက်လို့လဲဟာယောက်ျားကထိုးတယ်လေအော်ဒီမှာလေယောက်ျားလေးကလက်တိနဲ့ထိုးတယ်လေအဲ့ဒါကြောင့်မလို့ဒီမှာထိုးတာနဲ့ယောက်ျားနဲ့ပတ်သက်ပြီးတော့ငါအိမ်မောင်မစားပါဘူးဘာဖြစ်လို့ယူလာတာလဲလက်တိနဲ့ထိုးတာကိုပြောတာလားလက်တိနဲ့ထိုးတာမဟုတ်လို့ငါဘာထိုးတာပြောတာไอ้ละตีนเนี่ยโทรด่าก็ပြောด่าล่ะလို့ပဲပြောတာอ๋อဟုတ်ပါတယ်ไอ้ละตีนเนี่ยโทรด่าမို့လို့ယောက်จ้าတွေမစားခြင်းဘူးလို့ไอ้นามမစားခြင်းဘူးထုံးမို့မစားခြင်းလဲလာဘောက်စားလीဟင်စားဘောက်လာလာအဲ့ဒါဘောက်ဆိုးတယ်အဲ့ဒါဘောက်ဆိုးတယ်လာဘာဖြစ်လို့လဲဟာလာလေယောက်จ้าတွေနဲ့ပတ်သက်တယ်လीယောက်จ้าဟုတ်တယ်လीဟင်อ๋อละตีလीละตีလीละตีมาลาပါတယ်လीลาเนเจียရတာလीအဲ့ဒါကြောင့်မလို့โอละตีတွေရောသူ့ဘောင်းเนี่ยမစားချင်မစားချင်ဘာမှမစားချင်စားနေတယ်မစားနေတော့ဘာမှလည်းကြိုးစရာမရှိတော့ဘူးအော်ဘသူကစားမဲ့ပြောနေလို့လဲသူဝဲလာလာကျွေးနေပြီးတော့ဟာငါကော်ပီတောက်နေတဲ့ကိစ္စဟွန်းဟွန်းမလက်စားလည်းပြောထားလိုက်မယ်နော်မမကြီးယောက်ျားတွေကိုမုန်းတယ်လို့ညီမလေးလည်းယောက်ျားတွေကိုမုန်းရမယ်မမကြီးယောက်ျားတွေကိုမပတ်သက်တယ်လို့ညီမလေးလည်းယောက်ျားတွေကိုမပတ်သက်ရအောင်โอเคဘာပါတယ်နော်အဲ့မှာဟုတ်ပြီအေးနေခုမှတရားဟိုတနေ့ကခြံထဲမှာဥသုံးလုံးကွဲနေတာတွေ့အပြည့်ဖြစ်တာကြောက်တယ်မဟုတ်ဟင်ဥသုံးဟင်အော်တီဗီဟင်ဟိုတနေ့ကညီမလေးအပြင်ပြန်လာတော့ဟုတ်ပြီလမ်းထိတ်နားမှာလေကောင်းလေးတယောက်ကိုကားနဲ့တိုက်မိရဲ့ဟုတ်တော့အဲ့ကောင်းလေးကလေသူကြည့်ရလဲကြောင်တောင်တောင်နဲ့ဟိုဆေပြားလုံးနေနေတူတယ်ပြား90ပေါ့ဟုတ်တယ်အာไอ้กองนี่โอ้ก้านเนี่ยละไต่ไปโอ้ตู้อ่ะกวยทัวตู้กวยทัวดิอ๋อกูจะโหบอกอ่ะดิอีลีตู้เวลาได้จะอู้ดิกวยทัวล่ะลูกจะกวยทัวไอ้กวยทัวเนี่ยจะอู้อยู่ตัวไอ้เนี้ยที่อยู่ลาเลยอยู่ลาพี่แล้วญาติมาเลี้ยไอ้เจ้ากูบาลุพูอยู่ลาแล้วปิดไหลสอไอ้เนี้ยก็ไปปิดไหลกองจีซันอ่ะเนี่ยแหละญาติมาเลี้ยไอ้เจ้ากูอยู่ไปแชมเปี้ยนก็ปิดไหลตาอ๋อดีโหลล่ะตีบ่าวเว้ยงาต่วยโหลไม่ได้จีตาဟာဘလို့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 ဆွေကနည်းနည်းလေးပြန်ရှင်းတမ်းပါအဲ့ဒီကြောက်ကြလေးကဒီအိမ်ထဲကြီးရောက်လာလေဒီအိမ်ထဲကြီးကိုဝင်လာရေဘယ်လိုပြစ်လို့ခေါ်လာတာလေဟုတ်မာရီကလည်းကိုကနဲ့တိုက်မိရလေအဲ့ဆေးလေးပါလေထည့်ပြအောင်ခေါ်လာတာပေါ့ဟောဘာဖြစ်လို့ခေါ်လာကြအောင်ရှိလေတိုက်မိတယ်ဆိုလို့ရှိရင်လည်းအပြင်မှာဆေးဘွားကလေးပါလေပေးလိုက်လေငါကြောက်ကြလေးဘုံတော်တီးရတယ်ဒီအိမ်ထဲကြီးခေါ်လာတယ်ဆွေခါရေကိုကောင်နဲ့တိုက်မိတာကိုကတာဝန်ယူမှရမှာပေါ့အော်တာဝန်ယူစရာမလိုပါဘူးကိစ္စတစ်ခါတည်းအပြတ်ရှင်းလိုက်လေဒုက္ခပါပဲမရဘူးနော်မရဘူးနော်ရွှေရင်ခမမကြီးယောက်ျားလေးကိုဘလို့မုန်းနေဆိုတာနေတည်ရနော်နေတည်ရတာနဲ့ငါ့ကိုလှုပ်တယ်နော်ဟင်ဒီမှာဒီမှာကြည့်လိုက်စမ်းမမကြီးကိုကြည့်လိုက်စမ်းမမကြီးယောက်ျားလေးမုန်းလို့အကြည့်လို့မြို့ထဲမှာလမ်းကွေးနေတော့ညင်တာမကူဘူးရ
ရားဆိုတာမျိုးတွေနဲ့ပတ်သက်မိမှာဆိုလို့အဲ့ဒါကိုခဏခဏဖန်ခံရတာဟုတ်တယ်ဟုတ်တယ်ငါက54လေးရုပ်ထိသွားတာဘာဖြစ်လဲကျွန်တော်ဒူနာတရင်နာမိတာဟာဝန်တာကြအဲ့ဒါပါဘူးကျမဝတ်လက်မနေရလေဒီကနေဖြာရှင့်ကိုတွေးလို့အာလာမိတာရှင့်ဘလို့နေလဲဟိုအဲ့ဒါလေဘောလာမိတာတော့မိရပဲလေကျွန်တော်ကဒီမှာနေတာအဆင်ပြေတယ်အဲ့အဲ့ပြောဟုတ်ပြီရှင့်နေရဘလို့နေလဲလို့တက်တာအဲ့ပြောမှုပါနေရလည်းအဆင်ပြေတယ်လို့တန်ရလည်းတက်တာဆောင်ရပြောတယ်ပတိလည်းဖြီးရပြီဘာမှမဖြစ်ဘူးလေကောင်းသွားပြီရဲ့တော်သေးရောရှင့်ကျမရှင့်စိတ်ပူနေတာကျွန်တော်စိတ်ပူတယ်ဒီကျွန်တော်စိတ်ပူတာဟုတ်လားဟုတ်တယ်လေးစိတ်ပူတယ်လေးရှင်းတန်ရမတတ်တာဘူးကျွန်မအမှုပါမှာလေးအဲ့ကြောင့်မလို့စိတ်ပူရလို့ပြောအခုကကောင်းသွားပြီဆိုစိတ်အေးသွားပြီဟုတ်ကဲ့ရှင်ရဟုတ်လေကျောင်းကဒါပါလို့ပြတယ်။ကောင်မလေးခေါ်တာဆောင်းမှုသိကိုယ်ခိုင်းသိမယ်နော်။ဟုတ်တယ်နော်ရ။ဘာချက်ပြောနေလဲ။ဘာချက်ပြောနေလဲ။ဟာ။ဘာလို့လျှောက်ပြောမှာလဲ။ငါတို့တွေအကုန်လုံးမြင်လိုက်တယ်။လမ်းလေးတစ်ခုဒီကလိမ့်သွားတယ်။တန်းတော်တော့တန်းရော။မဟုတ်ပါဘူး။မဟုတ်တယ်ရှက်မပြောသမှာ။မဟုတ်ဘူး။ဘာမဟုတ်တာလဲ။မင်းကွာ။တဆောင်နေနေတဲ့သူချင်းချင်း။အဲ့လိုအလန်းလေးရတာ။တန်ကျောင်းလေးပါလေခေါက်ပါမလား။ဟောတင့်နေနော်။ပြုတ်တင့်။မရဲနေလူတွေပဲ။ဟောမရဲမှာလေ။ဟာ။အဲ့ဒါကိုရင်းမြ။ဟာပါဘူး။ကျွန်တော်ကောင်းပါလေမင်းကတူကောင်းပါလေတဲ့မင်းရန်ကုန်ရောက်တာမှနှစ်ရက်တပိုင်းမှရှိသေးတယ်ဘလို့လုကောင်းပါလေရအောင်ကြည့်ပြတာဘာလဲကျွန်တော်ရန်ကုန်ဆောက်တဲ့နေရာလေလမ်းပါလေသူစီးတာရဲ့ကားနဲ့ကျွန်တော်စီးတာ6နဲ့တိုက်မိတယ်မင်းစပိတ်ဆိုစပိတ်လိုက်ပါကွာဘလို့ကျွန်တော်ကျွန်တော်လည်းရောက်လာတယ်ဗျာဟုတ်တူကားနဲ့ကျွန်တော်ရှောက်တော့ဝင်တိုက်တာဝင်တိုက်တော့ကျွန်တော်ပြောပါအိမ်ခေါ်ပါခေါ်ပါပြီတော့ဘယ်တော့မှစိတ်မှာဘာမှလည်းမရှိဘူးပြီးတော့ကျွန်တော်ကိုလိုကိုအောင်ခံမျိုးလေးကိုလိုလို့ပြောတော့အလုပ်ပြီးတာတော့လုပ်ပြီးတယ်တရားပတိစီပြီးအေးဘယ်ရလဲကွာအိမ်မှာဘာမှမရှိတော့ခုလုံးတော့လုပ်လိုက်ပါလားဟုတ်တရားပတိစီပြီးတာဗျာပြီးတော့လေကျွန်တော်အဲဒီအောင်စလုံးမယ်ဆက်လိုက်ပါအော်လာတော့နေနေကွာညောင်းကျောင်းမင်းရွှင်ခအပေါ်ဘလို့မြင်ခါမှာမမြင်ဘူးသူ့အပေါ်မှာဟောအောက်ပိုင်းမှာမြင်ဘူးဘူးဒီပါဘူးမင်းလေမြင်ဘူးအကြည့်လေဟောဒီဒီမိကန်နဲ့ဘာတွေဝင်ပြောမှမသိဘူးဟိုငါပြောတာဒီလိုကွာဟိုမင်းကောင်မလေးရဲ့စိတ်နေသဘောတာအဲအဲ့ဒီအပေါ်မင်းဘလို့မြင်ဟုတ်လားငါလည်းတူဘူးတယ်မှာနှစ်ခါရှိသေးတာဘလို့သိမှာလဲဒွမ်းရောင်ဒီစကားမကြဘူးလားလူကြောင့်ပေါင်းကြည့်မှသိတာတဲ့ငါနဲ့သူနေပေါင်းကြည့်ပြီလို့ရှိရင်ဘလို့နေလဲဆိုတာငါပြောပြတယ်ကျောင်းကြည့်ကိုပဲမလို့ပေါင်းတော့ငါတို့ကတောင်းအောင်ပဲဒါပေမဲ့ငါမင်းကောင်မလေးကိုမြောက်ပြီးပြောတော့မဟုတ်ဘူးကျောင်းသူကတော့ဆောင်းချိုးတယ်နော်ပစ္စည်းလည်းရှိပုံညာဘာနေလိုက်ဘူးအကိုကြီးရမှာဝါပြီးတော့ဒီပွားကြီးဆိုရင်ဟီးဟိုထားနေရတယ်ကိုကြီးကတားကြီးဘာအိမ်ကြီးကြီးလေကားနဲ့အိမ်နဲ့တော့ထည့်ပြောလိုက်ပါကွာမင်းကလေအဲ့တော့ပဲပြောတာပဲကွာနေစမ်းပါဦးမင်းကအိမ်ကိုဘယ်တော့ရောက်ဖို့လဲဟုတ်ဒီကောင်ငါချက်ရှိမှာလေသူ့အိမ်မှာငါ့ကိုခေါ်သွားပြီးလက်ကိုပတ်တီးစီးပြည့်တူပြောလေပြောလေဟုတ်တယ်လေကွာစီးထည့်ပြီးပတ်တီးစီးပြည့်လေအဲ့ဒီကနေငင်းပြောပုံရဆိုရင်တော့အဲ့ကောင်ကလေမင်းရားရွှေ့လိုက်တော့ဟမ်မင်းဒီကောင်ကနေရကျတော့ဒီကောင်ဆယ်မင်းအကြည့်နေကူးလားဟုတ်လားနောက်ကောင်ကလေဇယံမဟုတ်ဘူးကမင်းလေအမှန်ဇယားဒီကောင်ဒီကောင်ပါဒီကောင်ဇယားဒီမို့ငါပြောချင်တယ်ဟိုဇယားဆိုတာမင်းအဲ့ကောင်ကလေကိုချစ်တယ် I love you ဖွင့်ပြောတာအဲ့ဒါကိုပြောတာဖွင့်ပြောခိုင်းတာဖွင့်ပြောခိုင်းတာတော့ခိုးလို့ဇယားမဟုတ်ဘူးဟုတ်ဘူးမင်းကလေချစ်တယ်ဖွင့်ပြောဘူးကငါပြောပြီတွေ့တယ်မှာနှစ်ခါရှိသေးတာချစ်တယ်ပြောဘူးကတော့မပြောသေးသေးပါဘူးကမင်းကလေကွာအမဒီကီကြီးမှလေကားတွေအားလုံးမှာအော်တိုဂီယာဖြစ်နေတယ်ဘာလို့လဲကားနိုင်ငံကဟမ်ဘာလို့လဲကားနိုင်ဟုတ်တယ်အားလုံးအော်တိုပြောရမယ်လို့ပြောတာဒီရရောကိုကတော့ဟောငါဟိုကအော်တိုဟန်အဲ့ဒါတော့ဘောကဆွဲဟောဟန်ကြီးရဲ့လက်ကြီးကလည်းကြောက်စရာကြီးအဲ့ဒါတော့ဟုတ်တယ်အဲ့ကောင်ပြောတာမှန်တယ်မင်းအခုဆိုရင်1500နဲ့တော့လူတိုင်းဖုံးကန်နေဟုတ်တယ်ကဲဉာဏ်လေးကောင်းလိမ့်မယ်နော်အခုခေတ်ကအင်တာနက်ခေ
ชีอ่าเนี่ยแกไม่มีหรอกนี่ว่ะเดี๋ยวกว่าโหลยเล่เนี่ยมาพี่รอเดี๋ยวนะโดดอ่ะเดี๋ยวไอ้นั่นน่ะหมูกว่าจะช้านั่นไงไอ้นั่นน่ะไอ้ชีเนี่ยเอาพี่รอเอาพี่นั่นน่ะดิโอโหโฟนอยู่เดี๋ยวก้าดิโอเฮ้ยงาตู้ฉิดเตะดูเปียวกูกี้ซะแล้วดิเปียวเต็มๆเนี่ยงาสิ้นซาวมาอ๋อเมียสิ้นซาวมั้ยสรุปเสิกวินซาสรุปตะโพล่ะไปไปวินซาแล้วบ่ไม่เล่าอะไรกันมาดิสิ้นวินซาไปนี่มาเอ้าดิ อ๋อมาเจ้าดูดูลูกเนี่ยเตียวเนี่ยต้องเลี้ยวงาหยอกฉ่อละอ๋อไปเอาเดี๋ยวปู่ลุงสู้เอาดิโอ้อซ่าตรงอ่ะเราเจอเราง้าหยอกไปอูลีลามาฉ่อหยอกเพชรตัวละเออกูเนี่ยมาเลือกอูลีเปลี่ยนถั่วละเออมันไม่ได้เลือกมันไม่ได้เอามาอ่ะงาซ่าอ่าวุ่นอยู่มั้ยอ่ะถั่วเดียวตัวเออโอเคไอ้เจ้าบ่ไม่รู้ว่านี่สู้ๆเนี่ยบ่านี่มหุฏาจันทร์สิเนี่ยจ้ะตัวละเอออดิกอเออโหตะเนี่ยอ่ะอสังชื่อกอมพลีทยอกหลา อะไรกันบ้าบ้าอะไรกันอะไรกันมาลิวดีกว่าใจลูกพุ่นย้อมเลยสิจ้าวไตมิลีดาเราใจอย่างนี้กับป้านะงาส่องเชี่ยวไปเอาเมงกี้ละไม่ต้องมาเปล่าเลยงาส่องมาก้อนเนี่ยเมงกี้มาลาอู้หลงมาอู้หลงจะเราซีนอยู่เปล่าเนี่ยเพราะเนี่ยมาก้อนเนี่ยเมงกี้มาเลยที่เมงกี้อะก้อนเนี่ยเมงกี้ก้อนเนี่ยมาตัวก้อนนะตัวเล็กก้อนเนี่ยตัวเล็กละยาละยาละเห็นไหมงาส่องมาลิเมมิชิกัน ดีกองนี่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 ไอ้ลูกเมงคลิกเราไม่เปล่าเนี่ยคุยสั้นจ้ะตัวบาบีเดียวตัวบาบีเดียวเนี่ยอันนี้ละยินดีจังมาเมงคลิกไปแล้วคุยสั้นจ้ะตัวบาบีเดียวตัวบาบีเดียวเนี่ยอันนี้ละยินดีจังมาเมงคลิกไปแล้วคุยสั้นจ้ะเฮ้ยเฮ้ยเฮ้ยโชว์โชว์ตรงนั้นมันจะยังเนาะมันที่บ้านยุ้งไอ้กองอะไรไปอะไรลูกดาดมีเดียวมาเนี่ยอะไรบาลลูกโมโมโมแค่ไหนตัวดีสั้นมันดีมาโม้เว้ยแล้วมาดูอย่างแล้วมาดูแล้วดูดูดู
တော်ဒီကလည်းတော်မလေးကိုငါနဲ့မိတ်ဆက်ပေးလူနိုင်ပါ့ဟမ်ငါလူနေလို့ရမလားမဟုတ်ပါဘူးမိတ်ဆက်ပေးပါမယ်လို့ပြောတော့ဟိုလေအလန့်တာနေနေညာညာမင်းညမင်းဟောမင်းတို့ကလည်းလူသွားပြီလိုက်တယ်လိုက်တယ်ဘာလိုက်တာလဲဆောင်းမပါဘူးဘာလို့လဲလို့ပြောဟာချင်ရောင်းဝင်ရချင်ညင်ချင်ရအကြီးကြီးနေမှာကျော်ဝဲမှာဒီမှာမင်းဒီသတင်းစာကိုဖတ်နေတော့မှာလားဟင်ကြောက်ဘာလုပ်နေရလဲငါပြောတာအဲ့ဒါမဟုတ်ဘူးမိဖာကြီးလုပ်နေရလဲမင်းကဒီစင်းစာလည်းဖတ်နေတော့မှာဆိုဒီမှာငါနောက်တစ်ဆောင်ပြောဖတ်တယ်လေကွာအော်ငါပြောတာဒီမှာမင်းအဲ့သတင်းစာကိုဖတ်နေမယ်အစားမင်းကြိုက်နေတဲ့ကောင်မလေးရွှင်အေးဘာလို့အရွှေရေရွှေရေမဟုတ်လားမင်းကရွှေရေခရွှေရေခနံမျိုးရေခပေါ့ဘယ်လဲရွှေရေခလောက်တော့လုတ်လိုက်ပါကွာအေးအဲ့ရွှေရေခကိုမင်းရောက်နေမှာမစင်းစားတော့ဘူးဟမ်ဟုတ်ဒင်းစားဖတ်ရဆိုအလကားဖတ်ရမဟုတ်ဘူးအေးသူ့ရောက်ဘာလုတ်ရင်ကောင်းမလဲဆိုဒင်းစားဖိုင်နေစဉ်းစားနေရဘယ်လိမ့်မတော်တော့ဒင်းစားဖိုင်နေပြစဉ်းစားနေရတယ်လို့ကွာမင်းအဲ့ဒင်းစားဖတ်နေရောကတော့ဘာမှတွေ့ဘာမှရမှာမဟုတ်ဘူးဒီဒင်းစားတွေကအတုပပဲရမှာအတုပတူတူပြောဖန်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 ကိစ္စငါအတူတူပြောပါမင်းတို့ကဒီထဲမှာအတုပါနိုင်မင်းတို့ဟောနိုင်ညော်ညာရေးဖက်ရမယ်လို့ပြောလေကွာဟုတ်ပါတော့ထားထားရပါတော့ဟုတ်တယ်တော့ကြောင်းမအောင်သူတို့ပြောတာမှန်တယ်မင်းဒီတိုင်းထိုင်နေလို့ကတော့ရွှေရင်ခရဲ့အချစ်ကိုမင်းရမှာမဟုတ်မသိလို့မေးတာမင်းရွှေရင်ခကိုမင်းမလိုချင်ဘူးလားအေးတပိုင်းကိုသေးနေတာလေဟမ်တပိုင်းသေးနေတယ်ဟာတပိုင်းသေးနေမင်းရွှေရင်ခကိုဟိုဟိုနဲ့ဟိုဟာကိုမမလုံလို့ရမှာမဟုတ်တော့အဲ့တော့မင်းသေးမဲ့သေးတပိုင်းမသေးနဲ့အကုန်လုံးသေးချလိုက်ရအောင်ဟဲ့ဘယ်ချက်ပြောလဲဟမ်ဘာပြောလဲမင်းမတပိုင်းသေးနေဟာပြောတပိုင်းသေးတယ်ဆိုတော့ဒီမှာသူ့ကိုလိုချင်တာတပိုင်းကိုသေးနေတာပဲအဲ့ဒါပြောတာမင်းကလည်းဒုက္ခပါကွာလိုချင်မင်းစဉ်းစားလေတခုခုကိုစဉ်းစားလုံးမရအောင်စဉ်းစားထိုင်မနေပါဘူးကွာငါကအဲ့ဒီသတင်းစာဖိုင်နဲ့ဘာလို့ရင်ကောင်းလို့ဆိုစဉ်းစားညာဒီကောင်းလေးတောက်ချက်နေတာဟိုးကွာမင်းကလည်းဆိုင်မိပါအောင်ပါကွာဆိုင်ပြီးသွားပြီငါကမင်းကိုအကြဉျံပေးလို့ပြောနေတာနော်ပြီးပါအောင်ဖားချင်တယ်ဖေးသမောင်ဒီမှာမင်းကြိုက်နေတဲ့ရွှေရင်ခဆိုတဲ့ကောင်းမလေးမင်းကိုစိတ်ဝင်စားလာအောင်မင်းကိုတတိထားမင်းကိုမင်းလှုပ်ပြအဲ့ဒါရည်ရည်တုံးပြီးသွားပြီအေးဘယ်လိုလုပ်ရမလဲဆိုတော့မင်းကောင်းမလေးမင်းကိုစိတ်ဝင်စားလာအောင်မင်းကောင်မလေးအိမ်ကိုသွားအေးပြီးတော့သူ့အမျက်တနှိုးထားတဲ့ပစ္စည်းတကူမင်းသွားခိုးလိုက်ဥပမာကွာ तू ကခွေးလေးချစ်တယ်ဆိုပါတော့အဲ့ဒီခွေးလေးကိုမင်းသွားခိုးလိုက်အဲ့ဒီခွေးလေးပျောက်တဲ့ချိန်မှာ तू ကပူဆွေးသွားကရောက်နေမယ်အေးအဲ့ချိန်မှာမင်းကခွေးလေးကိုပြန်ပေးလိုက်အဲ့ခါကျမှခွေးတစ်ခုဖောက်ဆိုခဲ့တယ်မှာပေါ့ပါချင်နေပေးမလဲမသိဘူးကွာနော်မသိပေးလေတေးချပေးလိုက်ပါချစ်ချစ်ရောက်ရောက်ပေးလိုက်စမ်းငါပြောပြမယ်နော်လက်ပလက်ပလက်ပြရမယ်ဒီကောင်မလေးလာမယ့်လမ်းမှာရုပ်ဖြတ်ပြီးစောင့်နေမျက်မျက်နှာကိုလုံးဝမမှတ်မိအောင်မျက်နှာလုံးအောင်ထားမယ်ကောင်မလေးရောက်လာမယ်အ
အဲ့ချိန်မှာကောင်းမလေးရှိကိုတွားပြီးတော့ကောင်းမလေးကိုဆွဲလာရန်လာကြမ်းကြမ်းနဲ့လုံးမယ်ကွာအဲ့မှာကောင်းမလေးကအရန်ကြောက်နေကြတယ်ဖြစ်သွားမယ်အဲ့ချိန်ကျမှမင်းညက်နဲ့အုပ်ထားတာဖယ်လိုက်ပြီးတော့အကြောက်ဝင်တဲ့မင်းကလေးရယ်ကိုကချစ်လို့စတာပါဖောင်းလို့မင်းမပပိတ်လိုက်လိုက်ဩမင်းရလေအဲ့ကောမင်းကျန်လည်းမကောင်းပါကွာဟိုဒီလိုလို့ငါတို့တွေကအကုန်လုံးကတငယ်ချင်းတွေဆိုတော့အဲငါတို့၄ယောက်ကကောင်းမလေးလာတဲ့လမ်းကနေပြီးတော့အဲသူ့ကိုကောင်းမလေးကိုနှောက်ရှက်မယ်ကွာအဲနှောက်ရှက်တဲ့အချိန်မှာမင်းကဝင်လာပြီးတော့ကောင်းမလေးကိုကူညီသူ့ရဲကောင်းကိုကွာအဲအဲ့ချိန်မှာငါတို့နဲ့ခိုးကြကြိတ်ကြငါတို့တွေကထွက်ပြေးမင်းနဲ့ကောင်းမလေးနဲ့ဘယ်လာပြီးပြီးပါဆိုးလို့ဆိုးလို့မဆိုးဘူးအဲကောင်းတယ်တော့ကောင်းတယ်နော်၄ယောက်တယောက်ဆိုတော့ငါလက်ကြီးစစ်လိုက်ရုပ်ရည်မရှိဘူးအဲ့အဲ့ဟုတ်တာနော်မင်းတို့ဓာတ်နဲ့ခုမလေးဟုတ်ဘူးလေပြလေပြပါလေလက်တီးနဲ့ထွင်တော်သေးတယ်ဟိုမှာဓာတ်နဲ့ခုမှာပါပါလားမင်းတို့ကဓာတ်နဲ့ခုမှာရုပ်ရည်ရှိမှာဟိုခဏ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 မင်းတို့ပြီးတဲ့အကြံတွေကအရင်ကျန်းနေတယ်ဟုတ်ကဲ့မင်းကလေးဆိုတော့ကျန်းတဲ့ရန်တဲ့ယောက်ျားလေးကိုချစ်ခဲတယ်ချစ်လက်ချစ်စရာအကြောင်းမရှိဘူးဟုတ်လားအေးဟုတ်တယ်အဲ့တော့ကိုကချိုက်တယ်ဆိုတော့မင်းနည်းနည်းနုညံ့အောင်မလုပ်ရအောင်မင်း frame ပြောင်းရမယ်နုညံ့ပြောင်းပါဗျာနော်အဲမင်းကစည်းနဲ့မဆော့တော့တော့မင်းဘာဘာမင်းနောက်တော့နောက်တော့မင်းကကတော့တူကတီလာရှင်ကြီးကြတယ်မင်းကိုရှင်ပါလားတက်ကြတယ်ဆောင်ပါဦးစည်းတနာကိုမဆော့ကားနဲ့ဆိုတော့မင်းကအဖြူတယ်နေပေးနေတာငါသိပါတယ်နော်အမှန်မှန်ပါအဖြူတယ်နေပေးနေတယ်မင်းကပုံငင်းငင်းငါဖြတ်ရိုက်လိုက်မင်းရဲ့ပုံစံလုံးဝနှူးညံ့လို့မင်းညနေကြရင်မင်းစပင်ညက်ဆိုင်တော့ဟာဒီစပင်တွေကိုမကောက်လာပါတော့ပြီးတော့မင်းညနေပေါင်းတင်ပြီးမိတ်ကပ်တွေလေနှာခမ်းလေးတွေချိုးပြီးတော့ဟဲ့မစကတ်ဝမ်းဆက်လေးနဲ့ဝတ်လိုက်မယ်ဆိုရင်ကောင်မလေးမင်းတို့ဖတ်မိတွေသွားပြီလေကောင်မလေးမှန်ပြီငါလင်းရသွားမှာပေါ့မင်းရတယ်ဟာဒီညံ့တယ်ဘာလဲနေမင်းကဘာပြောတာဆောင်းမေးမြတ်မေးမင်းအမီကိုကြဲကြဲထားစမ်းနော်ငါပြည့်တဲ့သူပြည့်နေငါလှုပ်လိုက်ဦးမိတ်ဒီမိတ်ကနဲ့အဲ့ကြံလည်းမကောင်းနေတဲ့ဟိုကအချောက်ဖြစ်အောင်မယ်မှတ်မိပြီးတော့ကြော်မယ်မောင်ငါပြောပြမယ်ဘောနဂူရဲ့ဆေးပြားလူမြေနော်ခါကြတယ်အမုံညံကြီးရှင်မင်းနဂူတွေကကြော်ဝဲမအောင်ဆိုတာညံကြီးရှင်ငါတို့အကုန်ပြီဆေးပြားတော့မြန်တကြက်တက်ထပ်ပို့နေသေးတယ်အပြည့်လွန်တာအပြည့်လွန်တာအဲ့တော့ငါကွာပြောချင်တာမင်းအချစ်ရဲ့တင်ဂီတာဆိုတာသိလားသိတာပေါ့ဗားတယ်ဂျာနေဟောဂျာနေမဟုတ်ဘူးလေကွာငါပြောတာအချစ်ရဲ့တင်ဂီတာဆိုတာနှင်းစီပန်းဩနှင်းစီပန်းအဲအဲ့ဒီနှင်းစီပန်းလေးကိုမင်းကောင်မလေးရဲ့ခြံရှိမှာသွားထားလိုက်အဲ့တွားတားလိုက်တဲ့အချိန်မှာကောင်မလေးရဲ့ခြံထဲကနေထွက်လာပြီးတော့အဲ့နှင်းစီပန်းလေးကိုတွေ့အဲ့တွေ့တဲ့အချိန်မှာအဲ့နှင်းစီပန်းထားွားတဲ့လူကဘာလုပ်လဲဆိုရင်အဲ့အဲ့အချိန်မှာမင်းကဘွားကနေပေါ်လာကောင်မလေးနဲ့မင်းနဲ့ပြီးအော်အဲ့တော့လိုက်ပြီအဲ့ကျန်တော့ယူတဲ့နော်အဲ့ကျန်တော့ယူတဲ့နော်ဟုတ်ကွာနှင်းစီပန်းကတော့ကောင်မလေးရဲ့မြင်ဒါဒီတိုင်းမြင်ကွာမြင်ရောမြင်နေကြဆိုမထူးဆန်းကွာအဲ့တော့ထူးထူးဆန်းလေးဖြစ်သွားအောင်လို့မင်းပေးမလဲသိအောင်ဆိုပြီးတော့မင်းဘယ်လိုလုပ်ရမလဲဆိုတော့နှင်းစီပန်းလေးကိုစက်ကူဘူးလေးတွေကိုပါစယ်ဘူးလေးတွေထည့်လိုက်နော်ဟေးအဲ့လိုပြေးလိုက်ရင်ကုန်စရာလေးဖြစ်သွားတာပေါ့နော်ကောင်းလိုက်တာပို့ပြီးပြေးဆုံးသွားအောင်အချိန်တိုင်းသတိရနေမယ်ဆိုတော့အမှတ်သားနေတယ်ငါသိတယ်ချိန်ဝင်ထည့်ပေးလိုက်မယ်ဩော်ချိန်ဝင်ပါဆိုင်လို့လေငါတော့ချိန်ဝင်မဟုတ်ဘူးငါတော့ချိန်ဝင်မဟုတ်ဘူးဆုံးဝင်ထားတော့မှာအဲ့တက်ကူဘူးလေးပေါ့မှာနာယီလေးတက်ပေးလိုက်ကာပဲဗျာနာယီအချိန်တိုင်းသတိရနေရတယ်ကာပဲဟာယူလည်းမိုက်နေပြီတော့ရောမင်းစီဘူးလေးနဲ့နာယီလေးနဲ့တစ်ခုပဲတစ်ခုပဲငါဘာလို့မလဲဘာလို့အပြုတ်ထွက်တော့မယ်မင်းတို့အစအပြန်ရှင်းရမှာလားမဟုတ်ဒီကတော့ငါဟာလေးပဲတော့ငါဟာလေးပဲအင်းနင်းစီနဲ့ဘူးလေးနဲ့နားလေးကပ်ပြီးတော့ပေးလိုက်ချောင်းမှာထားလိုက်ဒါလေးတပ်ပြီးမယ်ပေးလွတ်လိုက်ခဲ့ဘာလို့မလိုက်ဘူးတော့တော့အလုပ်ရှိတယ်ဟဲ့ငါတော့အလုပ်ရှိတယ်ဟုတ်ပါဘူးမင်းတို့ငါတို့လည်းမပေါ်ချင်ပါဘူးပြီးတော့ကောင်မလေးနဲ့ကလည်းဘလို့အစီပြေသွားတယ်ဆိုတော့မင်းတို့မြင်စီချင်တယ်အဲမမြင်လိုက်ရဘူးဒါလည်းအလုပ်ရှိတယ်နော်လာရေးပါဘာလို့ပိတ်သေးတဲ့အကြံကြီးပြေပြေးပါပြေပြေးနေတယ်ဟုတ်တယ်ဟုတ်ကဲ့ပါဝါမလိုက်တော့ညကြိုင်လေမင်းတို့ကအဝတိုက်ပါဝါလိုက်ပါပြီးရလေအဖေရအဖေရရတယ်နော်အဲ့ဒီကတော့အလုပ်မသွားဘူးလားဟုတ်ပါရဲ့ဟုတ်ပါရဲ့ပြေရခဲ့နော် yes ကောင်းနေယောက်ျားလေးဘာလို့ချင်ချင်ပါဘာလို့နေကြဘာလို့ဘာလို့နေကြတာလဲကြည့်လဲကြည့်လဲအော်တီဗီတီဗီအဲ့လေဟိုတနေ့ကညီမလေးကြောက်ဥကွဲွားရတယောက်လေအော်ဒါဆိုရင်ဥကွဲအဖွဲ့ဒီပေါ့သူကဘာလာလို့နေကြတာလဲငါချင်ချင်ပါညီမရောက်နေမှာတော့လုပ်ကုန်တော့
ये जी बाव ये सी यों सुन। चावा मामे थावी वाई सुरो। बासलो मामे लिमे लिमे ला। थावी लिया मामे। ना ले सांग तू ला यू मे यू। तू तो बहुत जाम जा चुरा। ना सांग जी आऊ मे वाई। जी जी ना ले जी। ที่เนี่ยได้ก้องเย็นน่ะหมูเหี่ยวเมียนๆเล่นก้องเหมือนกันดูดิอ๋อเล่นมาเลยแม่ฮะกูตะโบจะลามจะซะงาดิฉันส่งอยู่อืมนี่เหี่ยวนี่ก้องเหมือนกว่าน้องอกงูนี่ทีเนี่ยเลยไม่ก้องกว่าเนี่ยมาพี่มีลูกค้าหนูเล่นงาด่าลาพี่เลยว่าดิแม่อ่ะกูจิตตูกูเล็ดสอบไปป่าวเย็นเนี่ยบาสั่นเลยกว่าพี่เลยหอบกว่ารู้ไม่ได้หอบป่ะงารู้ค้านน่ะป่ะมาติดนี่แล้วเนาะโอ้มาติดนี่ดิงางาเลยงาเลยติดนี่ดิแม่ติดดิအချင်းကြီးမာအချင်းကြီးမာအချင်းကြီးမာမုံကြီးရအောင်မင်းဒီကနေစောင့်ကြည့်လေတူတာကဘလို့တွေ့ရမှာလဲကွာကြည့်ကျင်ခုနသွားကြည့်မြင်နေနေလေဘူးနော်ကွယ်ဒီကနေမလေးမလေးတို့ချာချာတို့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 ချာချာချာပါစတော့လေပါစတော့လေမနာနိုင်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 ကနေလေအဲ့တော့တိုင်ဘုံဘောင်တိုင်ဘုံဘောင်တိုင်ဘုံတိုင်ဘုံတိုင်ဘုံကနေလေလာကြပါလေ上来了，我叫的哇！你看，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 你阿姨也没得叫了，这样对，阿姨在的，阿宝在的，喏，他那边，几个小毛皮啊，就是，不用毛皮吧，不是，就那刚毛溜出来，你这边的多皮啊，哎，老师，我这刚出来，这肉皮厚了，不是，好好啊，好啊，没老皮的，你这边的鸡肉里光，给彪子，提彪子呢，不要杀了，彪子，就那么丢，就那猪肉开肉，就不要肉完了，好，猪肉开肉，嘿，没老脸吧，别吃了，没老脸吧，坐在我呀，哎，不好吃，你彪子呢，不带不了。ကျွန်တော်မှဘာပြမှမရှိပါဘူး။ဘာလို့သူတို့တုံရောက်လောက်တာပါ။အဓိကတည်းခံရတော့သူ့ပါဆရာသူ့ပါဆရာ။ဟောမင်းလား။ဟုတ်ပါတယ်ခင်ဗျာ။တော်မင်းချုပ်တော့ငင်းရအောင်။ဟောမဟုတ်ဘူးလေဆရာကြီး။ဟိုကျွန်တော်ကဒီလိုပါ။ဟိုကောင်မလေးကိုနှင်းစီပန်းပဲပေးခိုင်းတာပါခင်ဗျာ။အဲအဲ့ဒါကိုနှင်းစီပန်းကိုဘူးထဲထည့်လာကြတော့အဲဒီကောင်ခင်ဗျာ။မဟုတ်လေမဟုတ်သူ့ကဝေးဒီကောင်ဒီကောင်။ဟောမင်းလား။ဟုတ်ကဲ့။တော်မင်းချုပ်တော့ငင်းရအောင်။ဟောကဲ့။ဟောမဟုတ်လေဆရာ။ဟိုကျွန်တော်ကဒီဘူးထဲကိုနှင်းစီပန်းလေးထည့်ပေးတယ်ဆိုတာလေ။ Romance ဖြစ်အောင်လို့။ Romance Romance ဆိုနာယီနာယီတော့ရှင်းရှင်းလင်းလင်းပြောဟုတ်ကဲ့ Romance ပြောင်းလို့ပါဗျာကောင်မလေးမြင် surprise တောင်းနေပြီလားဟုတ်နာယီတက်ကုန်ပြီလောက်တာဒီကောင်ဒီကောင်ပါဒီကောင်ပါဟုတ်ကဲ့ဟောဒီကိစ္စမင်းလားတောင်းနေချိုးတော့ဝင်ရအောင်ဟောမဟုတ်လေဟိုကျွန်တော်ကအချိန်တိုင်းတတိယနေမယ်ဆိုတော့အချစ်တင်နေတာနေနဲ့နာယီလေးကပ်ပေးလိုက်တာအဲ့ဒါအဲ့ဒါကြောင့်မလို့ဆရာသူတို့၃ယောက်မှာပဲပြေးရှိပါတယ်ကျွန်တော်မှပြေးမရှိပါဘူးဆရာဘယ်လိုပဲပြေးသွားမင်းလည်းချိုးတော့ဝင်ကွာဟုတ်ကဲ့ဆရာပြေးမရှိလားကျွန်တော်ဘာလို့ချိုးလို့ရမလဲဆရာဘယ်လိုပဲဖြစ်ဖြစ်မင်းတို့အားလုံးအထူးထူးပဲတောင်းဝင်ကြင်းကွာတောင်းဝင်ကြင်းမှာမင်းတို့လာပြီးတော့ငောက်သက်သက်နှောက်ရှက်နေကြတာမင်းတို့ဝတ်တရားနှောက်ရှက်မှုလို့မင်းတို့အရေးဥပ္ပတ်လို့ရတယ်နားလေလားနားလေပါဆရာနားလေပါမင်းစနားလေမင်းတို့လေကျွန်တော်တို့ကကိုယ့်ရှိစားကိုနှိမ့်စီပန်းလေးပေးရလေဘယ်သူတောင်းဝင်ကဘာဝတ်တရားမှမနှောက်ရှက်ပါဘူးဆရာဟေးဆရာလေမင်းတို့ပေးတဲ့ပုံစံကလည်းကြည်အောင်လေကွာနော်အဲ့ပုံစံလူတို့ပဲသားရဲ့စိတ်ကိုနှောက်ရှက်ဖြစ်စေတယ်ကွာသဘောပေါက်လားတော်ပြီမင်းတို့လောက်ခဲ့တာသူများရဲ့ channel မှာအဲ့ဒါပိုင်းနေကျိုးလို့မူချင်းမမဟုတ်ကျွန်တော် channel ကနေလောက်ခဲ့ဟုတ်ပါတယ်ဟုတ်ပါတယ်ဝါမပါပဲလောက် channel လေးလို့ဗျာဘယ်လိုပဲဖြစ်ဖြစ်ဝါ channel မှာလည်းပိုင်းနေကျိုးလို့မူပဲမင်းတို့လူငယ်တွေမို့ဒီတစ်ခါတော့ငါခွင့်လုပ်ပေးလိုက်ကျွတ်တူတူမှာဆရာကျွန်တော်နောက်တစ်ခါဆိုမင်းတို့ဒါမျိုးဖြစ်လို့ရှိရင်မင်းတို့ငါအောက်ချုပ်တော့ဝင်ခိုင်းပြီဟုတ်ပါဟုတ်ပါဟုတ်ပါဆရာအဲ့တော့နောက်တစ်ခါဒါမျိုးထပ်မဖြစ်အောင်မင်းတို့ဒီမှာခံဝင်လက်မထိုးအောင်ထိုးပါမယ်ဆရာထိုးမယ်ဆရာထိုးမယ်ဆရာဒါနဲ့မင်းတို့အားမကံမလို့ရောက်ပြီဒါနဲ့ပြီဆရာကျွန်တော်ကျောင်းချောင်းရပါဗျာနဲ့ခင်ဗျာသူ့ဖြစ်လာနေပေါ့တဝမ်းဝဲပေါ့ဟဲ့လူမနောက်နဲ့တော့ဖေတော်ဝဲရှိတာဗျသူ့အမိနဲ့ကျွန်တော်ဘာမှမတော်ဘူးဘာလို့ဘာလို့ဟောဟိုသူနေတဲ့အဆောင်ကကျွန်တော်အဆောင်မူအရှင်းဆုံးခင်ဗျာအဆောင်မူဟုတ်ကဲ့အင်းကျုပ်ကလည်းစကံမူဟုတ်ဟိုချင်းဆိုရင်ပဲကျုပ်ကတောင်းဝင်ချင်းမှာတောင်းဝင်နဲ့လှုပ်လှုပ်နေခင်ဗျာကျုပ်ရိုသေလေးစားဆက်ဆံမှာဟုတ်ကျွန်တော်ဘာများပြောမှုလို့လဲဘာမှမပြောဘူးဆိုရင်ပဲကြိုးပြောထားတာနော်သူတို့လည်းတော့ကျွန်တော်ရှိတာကြိုးပြီးပြောသွားလို့ကောင်းတော့ဟုတ်ကဲ့ဟုတ်ကဲ့ဟုတ်ကဲ့ဒါနဲ့ဟိုကလေးလုပ်တဲ့ကိစ္စခင်ဗျာသိပြီလားသူတို့ဖုန်းဆက်လို့ပြီးထားပြီ။အေးအဲ့တော့ကလေးအတွက်ခင်ဗျာအာမခံပါ။အော်ဒါတော့ဆရာရေလုတ်ပြရမှာပေါ့အာမခံ။ဟုတ်ပြီအာမခံမှာဆိုပြီးတော့နောက်တော့ဒီကလေးတွေအ
ตัวเราบาลาลงนี่จ๋าแหละงาฉาชิบาบาลาลงนี่จ๋าแหละเลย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 งาฉาชิ
我给你讲，就是说，比赛比赛，就是说，球队我们也比赛。不要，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 
ไม่ใช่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 ไ
Kau malu ni si bang pilih soal le. Kebiasaan awal luar kebiasaan. Ni si bang pilih orang ni yang jasa kami abu. Kau bade. Eh, ayah ni tu jasa kami abu. Tiga orang, tiga orang. Manjau, ya. Min bala bermi. Oh, di luar. Uliya, tu kau malu. Ni si bang tua pilih kau mah. Kau malu ni si bang bila yo yo ini dah mahu saya uli. Hei, cina awak ayah. Eh, kau malu ni si bang bila domestic house. Romantic house. Cina awak ayah. Ni si bang pasai bung ni teriuk. Pilih dah. Mau ni si bang pasai bung ni teriuk. Pasai bung lor ni mesti yes kami jauh no. Hobi hobi ya. Eh, ay pasai bung bila o tapi jauh kau lah. Ayok, ayok, ayok. Hei, ayok. โอ้รู้เลยแหละโอ้ตาเลยรู้ไม่ดีตาเลยรู้ไม่ดีตาเลยปวดรู้ไม่ดีตาเลยปวดรู้ไม่ดีตาเลยโอ้ดีกว่าตุ๊กมาเลยโอ้เชียงรายตรีย่านนี่ไปเลยเธอเช็ดติงกีระอันนี้เนี่ยนายลิกกับไปเลยป้าวิไอ้มาอะไรกันอะไรกันมาเลยฮะเชียงรายตรีย่านโอ้ป้าเซอร์นายกับไปเลยมาเราแต่งถึงบอกว่าฮะเอาแพงอะไรกันก็จะเอาเลยไอ้ตัดตัดที่เอามาเลยกันมาฮะเฮ้ยไอ้ลูกเทียนว่าจ้ะมันกูบอกกับมันยิ้วเลยยิ้วเลยยิ้วเลยย
မျာကိုဖမ်းပါတဲ့ကဲနော်သူတို့ပြောလိုက်တာသူတို့လည်းကြားတယ်နော်ကြားပါတယ်ကြားအေးအဲ့တော့နောက်ကိုမင်းတို့အဲ့ဒါမလုပ်ကြတော့ကွာဟုတ်ကဲ့နော်မင်းရဲ့ငြိမ့်စိတ်နေကွာပြီးပါလေကျွန်တော်ဟုတ်ကဲ့လူကောင်းမြန်ပြီရှင်ကဟိုတနေ့ကနင့်ရှိဘူးရေးရရောက်လာဆိုဟုတ်တယ်ဟိုချမ်းချင်းမှလည်းချင်းကြိုးလာထောင်းတယ်ဆိုဖမ်းသွားတာဟမ်ဘုံထောင်းလဲဩတကယ်ဘုံစင်ဖို့ပါအောင်လေဟိုနှင်းစီပန်းကိုပါဆယ်ပူးရက်ထည့်ပြီးတော့နိုင်လက်ကပ်ပြီးလာထားပါလားဟင်အဲ့ဆိုနှင်းစီဘုံပေါ့ဟုတ်ပါဘူးနှင်းစီဘုံမဟုတ်ဘူးဟိုလေဟိုဦးချောင်ချောင်တဲ့ကောင်လေးအဲ့ကောင်လာထားပါလားဟင်ဦးချောင်ချောင်နဲ့ဘယ်ကောင်လဲတဲ့လေအော်ငါနင်တို့တခါပြောဘူးတယ်လေငါကားနဲ့ဝင်တိုင်းမိရယ်ဆိုတာလေအဲ့ဦးချောင်ချောင်တဲ့ကောင်လေးအဲ့ကောင်လာထားပါလားဩသိပြီသိပြီဟိုတော့နေကားနဲ့ထိပြီးတော့ခြေတွေလက်တွေပေါင်းသွားရယ်ဆက်တယောက်လားဟုတ်တယ်ဟုတ်တယ်အေးကဲနာလေခြေထောက်တွေလက်တွေထိရုပ်တွေမကဘူးနှလုံးသားပါထိပြီးသူ့ကိုလာကြောင်လာတဲ့တူဒီကောင်ကဦးချောင်ချောင်နဲ့ဟဲ့မင်းကဦးချောင်ချောင်လုံးနေနေနော်အဲ့ဒီကောင်ရိုးရရိုးရဲ့လားရိုးရရိုးသားပါလေဟာသူကနေရနေလာလေပြောမယ်ဆိုတော့တော့မကြမျိုးမကြတာပေါ့ဟာမြောက်စွာဘာကြီးလဲဟာဟိုတော့ဆိုလဲဆိုမြောက်စွာလည်းမြို့ပေါ့တော့မကြမြို့မကြဆိုတော့ဟော तू อ่ะရင်းနှံကြောင်းနေပြီလားလေအဲ့တော့ငါတော့မကြမြို့ကြတာလို့ပြောလိုက်တယ်ရှင်ခါရှင်ခါရင်းနှံကြောင်းဖိခေကောင်းနဲ့တွေ့သွားတာဟိုလက်တတ်တတ်ဟုတ်တယ်ဟုတ်တယ်ကဲရင်းနှံကြောင်းကဖိခေကောင်းမင်းဘာဆက်လို့ငါလည်းအစင်းစားနေဘူးကဘာဆက်လို့လို့လို့မလားမသိတော့ဟောပါဆက်လို့ရမလဲစဉ်းစားနေရတိလားကွာအခုကိစ္စကိုသွားပြီးတောင်းမှန်လိုက်ပေါ့ဟာအဲ့တော့ငါလုံးဝလက်သက်မခံဘူးယောဘာမှတောင်းမှန်တာအကြောင်းမရှိတောင်းမှန်နေဆိုတာအမားလုံးမှတောင်းမှန်ဟုတ်တယ်လားမ
တောင်းမနဲ့တသမီငါဘာလို့ ਆ ဩမင်းဘာလို့ ਆ မှာလို့ကောင်မလေးမင်းဘုံမှာရင်ခုန်လောင်မင်းထက်လို့ ਆ မှာဘလို့လို့ရင်ခုန်လောင်ထက်လို့ ਆ မှာရင်ခုန်လောင်ဘလို့ ਆ မှာကော်ဖီမင်းတိုက်လိုက်ဟုတ်ဟုတ်အဲ့ဒါကော်ဖီမင်းတိုက်တာရင်ခုန်တာမဟုတ်ဘူးရင်တုံတာရင်တုံတာတုံတာနဲ့ခုန်တာနဲ့မတူဘူးလားမတူဘာတွေဝင်ဝင်ပြောမှမရှိဘူးကွာမြန်မေးရဩနေစမ်းမမဲမပြောတဲ့ချက်ပြောပါဟုတ်အဲ့တော့ဘယ်လိုကွာဒီကောင်မျိုးတော့ဟုတ်တော့ဟုတ်တယ်ငါတော့နေတာဆိုရဖြစ်ဟုတ်တယ်လေဒီနေတာမှာမင်းကပေါက်ကြီးပိတ်ထားလားဒါဒီကောင်အကြံပေးဖို့ဟိုဒီလိုကောင်မလေးရင်ခုန်လာတော့မင်းလောက်ကိုလောက်ရအောင်အဲကောင်မလေးကမင်းကိုရင်ခုန်လာတဲ့ခါကျတော့မင်းပေါ်ဖြစ်နေတဲ့ဒေါသတွေအဲစိတ်ဆိုးမှုတွေအကုန်လုံးပြောင်းပြီးတော့အဲရင်ခုန်မှုတွေနဲ့မင်းအကုန်ပျောက်သွားလိမ့်မယ်ဟုတ်တယ်ဗျာဆက်လိုက်တာကွာခါကြတာနဲ့ကောက်လိုက်ပြလိုက်ပါဟုတ်တယ်ဟုတ်တို့နဲ့ပြောရရဟုတ်ရဆိုပြပြတက်တာထောက်ခံမှာလားကွာမင်းကျော်မဟိုမင်းကွာဟိုဒီကကောင်မလေးကိုလေဟိုဘုံအတုမထောင်နဲ့တော့ဘုံစစ်ထောင်မလားအာဒီမှာဘုံအတုနဲ့တော့ရဲစခန်းအချုပ်ထဲမှာမအိပ်ရတာကန့်ကောက်လို့နော်မင်းဒါတော့ပြဘုံအတုရဲ့အစ်ထောင်မှန်နေစီဘာသောတကားဟိုပါသူ့အင်းနဲ့တွားပြီးအနုကျန်းစီရတဲ့တမျိုးမင်းတို့ကဘုံအတုရဲ့တမျိုးပါမင်းတို့အကြံပေးလေကောင်းမှုအကြံပေးငါအဲ့ဒါတွေကိုနားမလည်လို့ငါမတက်လို့မင်းတို့ငါဆရာတင်းကြီးအားကိုးတာနော်လို့အားကိုရနဲ့တောင်းလို့လောက်ကြအောင်အကောင်းဆုံးကြံဉာဏ်တစ်ခုပေးရမယ်ဆိုရင်တော့ဒီလိုပဲကွာနေစီပါအာဆက်ဆက်နေစီပါကဆက်ဆက်နေစီပါကနေစီပါလောက်ကြတာလည်းမင်းတို့ကမဲ့လာဆက်ဆက်နေပဲဆက်ဘူးလေးနဲ့ပါဆယ်ပေးစရာမလိုလို့ပါဆယ်ပေးစရာမလိုဒီတကနေစီပါထက်ဖို့အတွက်လိုတဲ့ပစ္စည်းကရေပုံးတော့ဘူးရဆိုးသွားရင်အေးရေပုံးကြီးငါတို့ချိတ်ရမှာอ๋อไอ้ดิโลเลิกจําไม่รู้ดิงาเผอดาก็ชมหน้าตาไอ้ยีบงเนี่ยกูงารู้ว่าเน้นสีมันนี่เท่มั้ยเอเท่พี่ไอ้ยีบงมึงอ่ะอยู่ว่ามาอยู่ทัวร์พี่แล้วตุกอมมาลีเนี่ยฉันเนี่ยวินมั้ยกว่าวินมีแต่คาจังติเป็นตะเป็นบ่มึงอ่ะตัดทัวร์มั้ยติเป็นชื่ออยู่นะติเป็นชื่อโซไซบ่กว่าโตจังมากว่าจ๋าอีสอง่าเผอดาชมหน้าตากว่ายีบงเนี่ยติเป็นบ่มึงอ่ะตัดทัวร์มั้ยกว่าตัดทัวร์พี่กอมมาลีอ่ะไอ้เนี่ยอะถั่วเอมึงอ่ะกอมมาลีถั่วลาแล้วเนี่ยเน้นสีโมลีนี่โหยั่วชะบล่ะเอไอ้เฉิงมากอมมาลีอ่ะบรูหลุดตาเลยสุดิเน้นสีปုံม่วยจิမင်းနဲ့ကွတ်တီအော်မိုက်တယ်ကွတ်ချန်ဝမှာလေဒီတော့ပြဿနာတက်နေတယ်အချက်နဲ့ဝင်မှုလွယ်မလားကွာအဲ့ဒါပိုင်နဲ့ကျူးလို့မို့နော်တခါတည်းအိတ်သွားရမယ်ဟုတ်မှာလေတိတိဝင်မှုတော့ငါအချက်ဉဏ်တော့ပေးလို့ရတယ်ဘာကျန်လဲဒါမှမဟုတ်ကုန်ကြမ်းစီတော့နည်းနည်းများမယ်နော်များမယ်ဖြုတ်ကြည့်ဟိုအဲ့ချန်နဲ့ဝင်မှုတော့ကိုအပေါ်ကနေပြီးသူလင်းတစည်းငားလိုက်ပြီးရင်အဲ့လင်းမောလေးတော့ဘုံလေးကိုင်းပြီးခုံချကောင်မလေးလည်းမြင်ပြီးအဲ့မြင်းစီမိုးလေးရွာချလိုက်ပြီးပြီဘောဟုတ်ကြတော့ငါသေးနေမှာငါတို့ရအကုန်ကြတော့နေတာတတမအဲ့ဒါမင်းတို့ကပဲအဲ့တော့ကွာဟိုဖြစ်နိုင်မဲ့နီးလန်းတစ်ခုတော့ရွေးပြီးတော့မလုပ်လို့ရမှာအဲ့မင်းစဉ်းစားတော့ငါတို့အဲ့လိုမပေးတတ်တော့ဘူးဘာဒီဘာဒီလာမင်းစဉ်းစားနေတော့နင်းစီမိုးကြီးဘယ်လိုရွာချမလဲဆိုနီးလန်းအောင်ဘာဒီဘာဒီလိုစတော့နေဟာဟာဒီပြပါမလားပြပါလေလုံးစမ်းပါငါတို့ပြရအကျက်ตั้งนะโหตั้งนะโหทุบเลยดิกว่าโหทุบเลยดิกว่าเนี่ยลงนี่แล้วมางงเลยบิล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 
ကျွန်တော်တို့ခေါ်ပြန်ပြီဆိုလို့ဟုတ်တယ်ကျောင်းမောင်ကိစ္စပဲဗျာ။ကျောင်းမောင်ကျောင်းမောင်မင်းပြတ်တာရှာပြန်ပြီလား။အတိအကျငါဝင်ရမှာနော်။ဟုတ်ပါတယ်ခင်ဗျာ။ကျောင်းဟုတ်ပါတယ်ဆိုတော့ကျွန်တော်ရှင်းပြပါမယ်။ဒီ
ဒါပါဟိုပထမဟိုကျောင်းဝင်းမောင်တို့တော်ပြီးပြဿနာရှာတဲ့ချမ်းပဲချမ်းပိုင်ရှင်ကအခုကျောင်းဝင်းမောင်ကခေါင်းပေါ်သွားတယ်။ဟာအဲ့တော့တို့ဒီမှာလာပြီးအမှုဖွင့်သွားပြီပေါ့။အဲ့တော့ငါဝင်ရပေါ့။မဟုတ်ခင်ဗျဟိုအစတော့တို့အမှုဖွင့်မလို့ပါပဲ။နောက်ပိုင်းကျတော့တို့ကကြေးအေးပြီးတော့စကမ်းမှာပဲနောက်တော့ဒါမှမဖြစ်အောင်ခေါ်ယူဆုံးမပေးပါဆိုလို့ကျွန်တော်ခေါ်ယူပြီးဆုံးမပေးရတော့။ဟုတ်ပါ။ဒီကိစ္စနဲ့ပတ်သက်ပြီးတော့ခင်ဗျားမှတာဝန်ရှိဆုံးတော့။ဟုတ်ပါ။ကျွန်တော်အနေနဲ့ဆင်ကျင်ပါ။ကျောင်းမောင်ကျောင်းမင်းရောက်လေငါဒီရွေရောက်မှအများအဆုံးမောက်ခံရတယ်ဟိုက်ဘာကြီးအေးရောက်ကထအေးဘာတွက်ဩဟိုကိုကျော်ဝင်းမောင်ကမိုက်တွက်စေးဖို့တထောက်ပေးရတယ်ကျော်ဝဲမောင်ကဆေးဘူးတထောင်ဟုတ်တယ်လေမာကြီးဟိုစကမ်းမှုကလေဟိုမာကြီးဟိုတဲ့ဆေးဘူးရောကြီးပေးရမယ်ဆိုလို့တထောင်ပေးလိုက်တာဟိုပတ္တိက400 400 600ဆိုတော့တထောင်ပေါ့မလောက်လည်းထပ်ပြောပါလေဘာဖြစ်တယ်ဘာဖြစ်တယ်အဲ့ဒီဆေးဘူးတထောင်ဆိုတာမိရယူတာတပေါ့ဟုတ်လားမာကြီးကမလောက်လည်းထပ်ပြောလို့ပြောနေဘာဖြစ်တယ်ဘာဖြစ်တယ်အမေကျော်ဝဲမောင်ကျော်ဝဲမောင်မင်းတော်တော်လွန်သွားပြီနော်တော်တော်လွန်သွားပြီကျမန်တီအမောက်ထောင်ရမှာကြည့်တော့မဟုတ်ဘူးငကားမန်တီအမောက်ထောင်လာပဲရှိပါလေငကားကမလာနိုင်ဘူးဓမေစီတီခေါင်းလိုက်ရောစောက်ရှောက်ဖို့သွားနေရတယ်အဲ့တော့အမောက်ပါလာဆိုလို့ကြက်ပဲရှိတာအဲ့တော့ကျမန်တီအမောက်ထောင်ရမှာဖြစ်တော့မယ်ဒီမှာရအဲ့ကျုံမောင်ပြန်ပေးလိုက်အဲ့ပတ်စံတထောင်ပြန်ပေးလိုက်ငါကလုံးဝမကျေနပ်ဘူးလို့နော်ပုံမှန်တက်ပြီးတရားဆွဲမယ်လို့ပြောလိုက်စမ်းမဟုတ်ရဲ့ဒီတစ်ပတ်သားအောင်မြင်ွားတာရှိပါမိုက်ဒီတထောင်နဲ့မလောက်ဘူးဆိုလို့ရှိရင်မလေးထပ်တောင်းမိမှာပေါ့ကြီးကဘလောက်ထပ်တောင်းမိမှာဟုတ်ဒီမှာ1000ဆိုတော့2ဆ2000တောင်းလိုက်မယ်ဘောင်း3000ပေါ့မာကြီးဘာကိုကျုံးမရှင်းအခုလိုဘာလို့ရှောက်လုံးလဲဘလို့ရည်လဲကျွန်တော်ဘာလို့ရည်လဲဟောကျမရှင်းမှာပါဆယ်ဘုံးတွေလာထားတာတို့ငါ့မိုးပြေမောင်းတွေလွတ်တာတော့လေရှင်းပြမယ်ဒီလိုကဲကျွန်တော်ငငယ်လေးရတယ်ရွှေပါလေးဆိုကျွန်တော်တအားမြင်လို့လားชีไปเลวละซะซะจนอย่างหมดชื่อชวยไฉ่เกลาပြောတာชื่อตะโกลงมาชวยเนี่ยปัดตัดตาตะคู่มาไม่ရှိจนไม่ဝင်နိုင်น่ะไฉ่เลยဝင်နိုင်ဝင်มั้ยรู้สึกไม่ဝင်နိုင်ดิลูกเอ้อแล้วพี่ก็หูซ้าเสียซะด้วยดิงงเลยตัวไอ้ชวยจี้มุจุตัวมาซ้าล่ะประชาชนไม่ซ้าหูปั้นหนองมานี่งงเลยว่าจ้องอ่ะเสี่ยม้าดิปั้นนี่ไปเองดิจนชวยบ้านนี่ไปปีดาชื่อชื่อชวยบ้านไฉ่เลยชวยบ้านไปเลยบ้าไปบ่าวหุตอนนั้นရှင်ရွှေကြိုက်တာနဲ့အခုလိုလို့တာနဲ့မဆိုင်လို့ခင်ဗျားနာမည်ရယ်ရွှေရင်ထားရကြာရွှေဘာကျွန်တော်ကြိုက်တာဟင်ရှင်ဟုတ်တယ်ကျွန်တော်ခင်ဗျားကြိုက်တာကြိုက်တယ်မလေးဘယ်တော့မှစကြိုက်လေးဆိုရင်ကျွန်တော်ခင်ဗျားကိုပြောပြမယ်ဟိုခင်ဗျားကျွန်တော်ကိုကားလိုက်တော့လေကျွန်တော်ဥတွေကွဲသွားတယ်မလားအဲ့ဥတွေကွဲနေကြစီခင်ဗျားကျွန်တော်တအားကြိုက်ပါတအားလည်းချစ်သွားဟင်ကျွန်တော်ပြောတဲ့ရှင်ပြောပြီလေကျွန်တော်ဘာလဲဟိုဟာဟိုအဖြီအပေးတော့လေဟာအဖြီကအဲ့လိုချစ်ချင်းကြီးပဲပေးလို့ရမှာလေရှင်ကျောင်းလည်းကျမမသိသေးဘူးလေရှင်ကျမကိုတကယ်ချစ်မချစ်မှမသိသေးတာအဲ့တော့ရှင်ကျမကိုတကယ်ချစ်မချစ်တက်တည်ပြတယ်တက်တည်ပြရင်တော့ရင်ဆိုင်ဆိုင်မိမှာဟဲ့တကယ်ပြောရလားရကျွန်တော်ပြမယ်ကျွန်တော်ပြမယ်ပြမယ ชวยกะเอตะหยอดเทปิ้งสีปิ้งสีนี่บาดิเพ่นอืมจ้องมานี่ยีซาสกาเปาะไล่ลูกบ้าปะบะยีซาสกาเปาะไล่ดิจ้องหมองนี่ยีซาสกาเปาะไล่ลูกดิมาเตเตชาๆมาท้าแหละเนาะเบ้อะกาวหมอมาเบ้อยากจ้าเลียวมามาปัดตัดแหละลูกงามาท้าแหละดิมาท้าแหละดิกูก็ตอปัดตัดมาหมดอ่ะตุ๊ดูล่ะอ๋อบดูอ่ะปัดตัดมาบลูจิมบลูจิมมาเตชามาท้าแหละเนาะบาเลยไอ้กาวนี่ยีซาสกาเปาะน่ะตะคาได้ผิดไปแกได้มะล่ะอ่าไม่ไปบ่าวมาอีอ่ะเลยกูอ่ะเมนคลีเว้ยอ่ะเราติอ่ะบ่อืมได้แมะโหอภิเพียงปีกาวมาไม่ปีกาวมาซินซาบ้ามาซินซาจ๋าไม่รู้บ้ามาแล้วปะแตกเสียไม่รู้ดิมานี่กาวจ้างไม่รู้งาเงยเต้ปอกท้าเด้เนาะอ๋ออะเราบอกไล่ตีเด้ตัวไอ้เกซ่าโหต้องมามาเด้ตูทีมเองหลุดตาไม่หุบบ่าวโอ้เด้อีๆๆตูซินบ่ซินซาติเด้ยีบ้องโหดิโหแท้ฉิได้ตึกจ๋าแท้เลยตึกจ๋าไอ้บ่อเตี้ยกูถี่ล้วนหน่อยเด้แม่ซันตะจี้ไล่ไปมั้ยสู้ซันตะไล่ตาบ่าเด้
哦，我家里啊，三大卡蚂蚁啵。哼，这嘛啵，你当我塞边路里了？我没路往回。路嘞，路嘞，对吧？你当我没路啊？俺妈表弟不咯？搞你妈嘞，木闹木闹嘞，对吧？我阿弟弟也表嘞，搞你妈木闹木闹偏嘞，嘛不呢？啊，看不听，搞得得嘞，咋啦？哎呀，蚂蚁搞嘛，我那路路表啦。妈啦，不嘛啵，哎呦，爬嘛山上面嘞蚂蚁，搞死伊了，搞。你要得把你姐姐给我讲嘞，哎，阿姆，哎，你让俺那阿哥帮你搞定，哎，阿老变身在里面，真的，阿妹，哎，你刚才那到底嘞？真的了嘞，搞了，阿都先碰的，花花八百米来了，没有，是的，阿姐，阿姐，妹妹刚才六千多碰了结束，阿姐，俺是这边需要多碰表给他，都俺七点都表给，俺给你面子碰出来个，阿老，哎呦，没搞嘛的，怕别人。 俺都不老吃的，是吧？这里边的，俺都在这边呢，我身上没米。哎呀，我在这边的，他来哦，俺都后边来，后边来，都嘛，也是干嘛，这一来边面，没有水银卡，老王没进来屋里边啊？啊，好了，好的，好的，好的，俺那啥啥家给，嗯，俺都水银卡没有，都说点点喏，好的，俺那个你也说，也是没米了，都嘛，刚忙都啥点点了喏，哦，不过，俺爸爸爸爸喽，啊，俺老王嘛喽，你倒买没？倒买，没有嘞。 没有了哩，倒买那是，俺妈是干嘛倒买了？说，没有了，没六个人嘛，爹爹的嘛，姐姐，都嘛扛不住了，这都没倒买了。我都倒买了，我都倒买了。你也是一般的哟。你这个是办的呢？哎，你这叫扛不住了，我这里进来，哎，你这叫，你这叫没得嘛，扛得下不来。搬回来了，搬回来。我没得，俺表来的了，你是没得没说，差钱没路过，没你是哪里扛不来的？ 你弄对，哎，你是哪里看不来着？刚嘛你也笑了，笑了在前面，没有，办事你干着，学员卡，过妈妈，哈哈哈哈哈，哎，到了我，你那里边没倒嘛嘞？看看两三万的，不嘛嘞，没提干过呢，好点咯，好点，好嘞，这是的，不嘛嘞，不得事了，不咯，哎，你来看，你来，叫什么？差了，差了，叫。 我们来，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 我们来
ဒါငါကြီးသားဦးမင်းဘယ်ကစားရဲ့ဘယ်သွားမှာကျွန်တော်လက်နေခဲ့တော့ဘယ်ဘက်သွားသွား
ပြဿနာရှာမလားနဲ့ဟုတ်ကဲ့နော်ကောင်းသွားရင်ကောင်းပြန်ခဲ့ဟုတ်ကဲ့မင်းကိုမင်းလဲအချိုးတဲမရောက်စင်းနဲ့ငါ့ကိုလည်းအချိုးတဲရောက်မလုပ်နဲ့ဒါလေသိကြကျွန်တော်ကြောင့်ဦးရတဲ့ခါအချိုးတဲကိုဘယ်တော့မှမရောက်စီရနော်အဲ့ဆိုငါပဲရောထောင်နေထောင်နေဟာဟာလောကလည်းကွာလောကလည်းတော်ပဲအခုပဲခါတော့ရင်လာတော့မလို့ဟင်အိမ်မှာလာလို့မလို့လေဟုတ်လေလူငါလာလာမင်းမလို့လေဟိုခအမဘာမှဖြစ်တော့ဒီလေဟင်ဟောဘာဖြစ်ရမှာလဲလက်ကျိုးရတာပေါ့လက်ကျိုးရတယ်ဟိုကျွန်တော်တမင်ရေးလို့လောက်တာမဟုတ်ဘူးနော်ကျွန်တော်တောင်းမှန်ကျွန်တော်ခါကိုကျွန်တော်လမ်းပြီးတောင်းမှန်တာသိပါတယ်ရှင်တမင်လောက်တာမဟုတ်လားခါကိုနှင်းစီပန်းလေးပေးရင်တောင်းမှန်မယ်ဆိုကျွန်တော်လာတာအဲ့ဒါပန်းလေးပေးပြီးတော့မောကြည့်တော့ခမို့ပဲနဲ့အဲ့ဒီအမဖြစ်နေတော့လေကျွန်တော်လက်ပြီးတွန်းလိုက်တာပြုတ်ကြသွားတာရပါတယ်ဟိုရှင်တမင်လို့တာမှမဟုတ်ပဲအဲ့ဒါကျွန်တော်စိတ်မဆိုးခွန့်လို့တယ်ပေါ့ခွန့်လို့ပါတယ်အဖြေပေးအဖြေပေးလို့ရှင်ရတယ်လမ်းမကြီးမှာကြည်မစားလိုက်တော့ဟုတ်ပြီကြည်ရတယ်နော်မလို့လားဟိုရင်ခုန်မှုချစ်ဖို့ပဲလို့လားနော်ချစ်ခုန်နေမလားတို့ချောင်းထောင်းထောင်းရတဲ့နဲ့မလာနေပြီသွားတော့သွားတော့သေးတော့မလဲသွားတော့မိုက်လာနေပြီဟုတ်သွားတော့ဟုတ်လေမမမမအဲ့လိုမလုပ်ဘူးမဟုတ်မဟုတ်မတော်တဆရှောဝင်းမခင်ဗျာမထူးနဲ့နင်ကခေါ်နေတာမဟုတ်ဘူးဟမ်ခေါင်းလုံးကပတ်စံတထောင်နဲ့ဆဲဖို့တယ်ဟဲ့လားဒီတစ်ခါတော့မရအောင်နော်ဒီကိစ္စဘယ်လိုရှင်းလဲဒီကိစ္စနှစ်ထောင်နှစ်ထောင်ဝင်းတက်တော့မဝင်ဘူးဆိုတော့ပြောလို့နော်ဟုတ်ပြီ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 အဲ့တတားငါလေအဲ့တတားလားလို့အိုးငါညမလေးချွေရင်ကဘူတူတူလေးမိရတဲ့နော်ငါရဲ့ပုံစံတတားတဲ့ပုံများပေါက်နေလို့လားဤဟင်ပြောကြမအောင်ဟုတ်လေဒီမှာချွေရင်ကနင်ကိုလေမစကားတခုပြောမယ်တီလားမရေစကားရင်းအိုင်းမပြောပါနဲ့မုန်းနေပါမယ်ဟိုဖရာတရားလေးတာအာယုံပြုတာတီလားအေးပါအေးအသက်မထွက်ခင်လေးမှာဖရာတရားကိုအာယုံပြုပါပါပြစ်တယ်ပါပြစ်တယ်အမလေးကိုအမကိုတတ်နေရသလားသိချောင်းကြစင်နေတယ်ခုနမင်းစကားတခုပြောမယ်ဆိုလေဒီမှာစကားတခုပြောမယ်ဆိုတာနင့်ရဲ့ကြော်ဝဲမောင်ကိစ္စပြား90ကိစ္စဟေးနင်နဲ့အဲ့ပြား90နဲ့ကိစ္စကိုလေငါမကန့်ကွက်တော့ဘူးစစ်ပြီးတော့ကန့်ကွက်နေဦးမယ်ဆိုရင်ငါရဲ့အသက်အန္တရာယ်ဆိုရင်ပေါ်ရရှိတယ်ဒါကြောင့်မို့လို့ပြောတာမကန့်ကွက်တော့ဘူးဆိုတာဟိုသဘောတူတယ်လို့ပြောရတာရင်ဟုတ်တယ်သဘောတူတယ်နင်တို့တော့ညအဖြေတာပေးလိုက်တော့ဟေးဝါသားလေးအားမဲ့ကကျွန်တော်ပြောရရှိရစို့။ဘာပြောလို့လဲ။ရှင်စိတ်ခံနိုင်တာနော်။တော်ပါလေ။ကျွန်တော်သိတယ်။ကျွန်တော်ချင်းတယ်။မပြောနဲ့။ကျွန်တော်စိတ်မခံဘူး။မပြောနဲ့မပြောကျွန်တော်စိတ်မခံဘူး။မခံဘူး။မပြောပါနဲ့ဗျာ။ကျွန်တော်သိပါတယ်။ခါကျွန်တော်ပြန်မချင်နိုင်ဘူးဆိုတော့ကျွန်တော်အစိုးရချင်းတော့ထင်သားပဲဗျာ။ကျွန်တော်အခမ်းအမအကိုလောက်ဒုက္ခတွေပေးနေမှာတော့ကျွန်တော်ဘယ်ပြန်ရှိတော့မှာလဲ။ကျွန်တော်ပြောရတယ်။ကျွန်တော်မခံနိုင်ဘူး။ကျွန်တော်အဲ့တော့ခံနိုင်ရင်မရှိလို့ပါဗျာ။အခု6လောက်ကျတဲ့ကိစ္စလေလေ။ကျွန်တော်တမင်တော်လည်းမဟုတ်ဘူး။ဘယ်တော့စဒီကေကိုမင်းယူမင်းဖြစ်တော့တာခါရဲ့။ဒီလား။နော်။အဲ့ကြောင့်လူတွေကျွန်တော်လေ။ပြားခွေလို့ခေါ်တာ။ကျွန်တော်ဘာလို့လို့အမြဲတမ်းလွှဲနေတာဘူးကြာ။ကဲဒီမှာရှင်ကျမပြောတာနားထောင်ပါလား။ရှင်ပြောနေတာလေပြောနေတော့မှလား။တမ။ရှင်ကျမချစ်တယ်လို့ဖြေလာပေးရ။ဟမ်။ဒီကေ။ဒီကေပြောတာ။ကျမမှရှင်ကိုဖြေပြန်ပေးလိုက်တော့တဲ့။ရှင်ကိုဖြေမပေးဘူးဆိုလို့ရှင်ရှင်လှုပ်ရှင်တာရှောက်လုံနေရတဲ့။ तू အသက်အန္တရာယ်ဆိုရင်ရတယ်။အဲ့ကြောင့်မလို့ရှင်ကိုဖြေလာပေးရ။ဟုတ်ကဲ့ကျွန်တော်ချစ်လို့မဟုတ်ဘူးဟမ်ရှင်ရလေအားကြောင့်မလို့ပြား90လို့ခေါ်တာသိလားရှင်ကိုမချစ်ဘဲနဲ့ကျမအဖြေပေးမလားဟာဟာလေလေကျွန်တော်ဘာဖြစ်လဲကျွန်တော်ရှင်ကလေရှင်ကကျွန်တော်
别别来你，去这里，我叫你来，好，别动我，啊，好，去这里，你来吧，坐，哎，坐这来，别动，哎呀，你来吧，你，你来吧。姑娘啊，这就问你在这儿吗？哎，你们买一些。来，啊，皮筋奶少不要钱，皮筋奶少不要钱，不要么你呢？我不要了哩。我七度不安那边你多少嘛啦？我有两千五，没剩啥肉的，俺俩不要了啊。看嘞。嗯，哎，其实卡掉的那没有五个耶，特别有表扬嘛。特别，卡嘛皮筋来。是啊，我们是六卡不六毛嘛。毛不哩？俺俩不要毛，我立马得卡不哩不六吧。哦，特别地嘛蛮牛，哦，那嘛阿老多阿老呀，我都不看家那边了嘛。特别西路线喏，地嘛阿路，像那嘛成都路苗嘛。阿路苗嘛，哎，他要个毛白羊帮团，他阿路一时呗，呀呀。帮起吧，帮起吧，特别阿的路啊在地啦。看呢，过呢，那他不给少了，都包住嘛呀嘛。嗯，过，看呢，那他是那路线，特别有标记吧。标记没？呀嘛，标是有标记嘛不？路啊在呢。六六十六对着一个，嘿，不要嘛。这这没得，我们不要的嘛。看，因譬如你把古江里有九月新来他不，阿妈古不要也生病嘛。那，快点的！把老古妈跳来嘞！把老古妈得了了。你什么？你阿古一家的把你压的没说？你哪有这个能力？可你也好吧，老文看你呀，你不那礼貌不就在把你表扬嘞？你不是我妹的，你弄你要嘟嘟喂，哦，你要帮我弄你家，嗯，哼，我着我孤独嘛，你输着，他没了阿开度，记他吧，记他吧，哈，林伢嘞，记他嘞嘞，记他了么？对，伊啥子老面嘞嘞？阿拉怎么林伢又涨价嘞嘞？阿拉林伢你们阳光要来嘞嘞？哎嘛，阳光要来了，对呀，到哪里？你记他了，我记他呀。老多啊！这米嘞，就是唯一大米西瓜菜，多的嘛，鸡蛋菜，高的嘛，嗯，啊，你怎么？你鸡蛋小家里了？小家里不？不要的，你不要的。你把那里，啊，库克马里，小个下一年多米鸡蛋菜了，免疫。你搞的那么多？叫我妈妈，今天讲话。嘿，嘿。你看这没有白白钱，你能装不？好多乱嘞！嘿，哦，爸爸，哦，叫老爸，你眼里把你表弟伢嘞，我爷娘讲话那边，员工拿路追他嘞，都把抓死伢了。那是来必要。我那以前员工被哪骂的？这老在了，哎，没事的。嘿，哈，哈，没事，没事。我哪么骂你嘞？搞你以前比，我咋看哪路？不要嘞，你怎么骂了别人嘞？我都老在上班的嘞。我上班你在干啥？你怎么？你咋不骂了了？你老在骂了我没事。老怪不是的呀，我底下是有其他病，你来看你来啦。哦，哥，楼下的嘛嘞，哥。哦，新街的医院边。那你怎么？肚皮啊，骂了了。哦，对，肚皮啊，刘姐。嘿，刘姐，别谈了。我不干了。我不干了，刘姐，你刘姐有得办不啦哈？俺有三百多匹肉，三百俺多大的，你是要不买？今天三百俺都空来表没？今天三百你搞六，你一扎片六，切！今天的话没讲过，过那考虑，偏偏他帮我做的。比如，哎呀，哎呦，那边你可不，过了嘛，偏偏偏是过年风过噻啦。
กูเหรอกูก็พี่เหรอเส้นนี้สู้บ่แม่เนาะกูพี่อ่ะอลุเว้ยเสียบ้าหลุนี่ล่ะยี่อะไรวะพ่อตีได้เสียเอซิไม่ตีคลิปนี้ต้องไลฟ์อยู่นอกชั้น ไอ้อภิกูจะยอมด้วยล่ะบาละกระเนี่ยอ๋อเนี่ยช่วยยังกะไปกูจ่อยิดอ่ะงาเลยกว่าเดี๋ยวงาคาเลยจ่อไปงาตะมี้เนี่ยไม่รู้งาลงอ่ะตะบ้อไม่ดูงาตะมี้อยู่มีแผ่ชิ้นแผ่มาแผ่ตัวไม่รู้งาแผ่มั้ยเฮ้ยๆเราคงไม่งาจ่อไล่มั้ยนี่ตุ้ยอ่ะติญใหญ่ตาไม่ใส่หรอตาเว้ยงาเลยไม่จ่อยอ้าวไม่เลยเฮ้ยเฮ้ย เฮ้ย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 เ
Mm-hmm.
Hello? Oh, yeah, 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 yeah. Hey, John, hey! Phone, phone! Yeah, phone, phone. I'm going to go. Oh. Hello? Me come on, listen, I'm going to go. Ah! Ah! Oh, no! Ah! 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 Hello? Hello? Kola, come on. I'm going to go to the house. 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 มาอะไรจบลงนี่จ้ะล่ะโอ้ดูข้าวไปดูข้าวไปเสียยาลูกอย่าเปียกกูเสียโอ้ป่าวไปเนี่ยๆเปียนเด้อเมริกาหรอกูดิจะข้าวเตชาลูกเนาะดูข้าวเยอะลูกเสียงกูน่ะข้าวเนี่ยเปียอ่ะว่าอะไรล่ะข้าอ่ะว่าอะไรล่ะสิจ้ะกูไม่รู้เรื่องเดียวเอ๊ะได้มั้ยเนาะโอ้ป่าวไปเลยอ่ะว่าอะไรเอาดิอ่ะข้าเลยข้าจะเอาดากูเนี่ยๆจะเอาดากูเลยโอ้ป่าวไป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 เลยโอ้
ပျော်သွားပြီနော်မင်းပြုံးပိုက်တော့ပျော်ကဲကဲဆောင်းမဆောင်းမဆောင်းဟုတ်တယ်လေကနေနော်တယ်လေကနေခုနကနေတခြားစီပဲအပြောင်းလေးရလည်းမြင်လိုက်တာဟိအဲ့ဒါဟုတ်ပါရတာရှိအော်ဟဲ့လားဟုတ်ပါတယ်ဟုတ်ပါတယ်စားပါတော့ပါရှင်ချင်းတက်တက်နိုင်ဒင်းတို့အတန်ကြားရတယ်ဟိုမှာအပြောင်းလေးပြောင်းလဲသွားတာအဲ့ဒါကြောင့်မလို့အဲ့ကြောင့်ကြားတယ်အကြောင်းမနဲ့ကျော်မမင်းကမိမခိုးကိုစောင့်နေတာဆိုတော့မကြမီလူပြိုကလွတ်တော့မှာမင်းတို့ကြည့်ငါအားကြရသေးလားအားကြရင်ငါ့လိုဆိုအောင်ကြိုးစားပါဘောနီးတဲ့နေပဲတခြားရှာဟုတ်ကဲ့ဘောမင်းကတော့ပြောရရှိမှာပေါ့ကွာနော်မင်းကအခုမိမခိုးတော့မှာဆိုတော့နော်တတိသမီးနဲ့လည်းညားတော့မှာလေဟုတ်တယ်ဆရာဒါမဲ့နော်ငါတို့မင်းတို့တတိသမီးနဲ့ညားအောင်လို့ကုညီတာတော့မမေ့နဲ့နော်ဟုတ်တယ်နော်ငါတို့ကြည့်မေ့ပါဘူးကွာဒီမှာငါသာနေရမှဖြစ်ခဲ့ရင်ဒီနော်ဒီမှာမင်းတို့အားလုံးငါ့ချက်ထဲမှာအလုပ်ပေးထားမှာအဲ့ဒါညင်းမယ်လေကွာအေးလေအိုးတတိသမတတိသမအော်အခုရောက်တယ်တတိသမတုံးလိုက်တာဟာငါလည်းပြောလိုက်နေရဟုတ်တာပဲငါ့ချက်ထဲမှာမင်းတို့ကငါရဲ့ရဲဘော်ရဲဘက်တီဆိုတော့အလုပ်ကြီးတောင်းတောင်းအလုပ်တော့မပေးချင်ဘူးအော်ငါ့ချက်ထဲမှာမျိုးပြီးတော့ကြိုက်တာဟာဝင်းကြီးလို့မှာကွာဟုတ်တယ်ကောင်းတယ်ကောင်းတယ်ငါချီချိုးငါစားချီချိုးအဲ့ဒါအောက်ချီသိန်းနေသိန်းအောက်ချီသိန်းနေဒီကမျက်နှာမရှိတော့ဘူးကွာထားပါထားပါတော့မလုပ်ဘူးအလုပ်ကိုမရှိဘူးနောက်မှပေးတတ်မှာကွာဘယ်လိုဆိုမင်းကမိမောက်ဘယ်ခိုးပြီးမှာရောက်ကုန်မှာလေရှင်နှံချောင်းကိုမယ်လေရှင်နှံချောင်းညပ်ပေးမဟုတ်ရှင်နှံချောင်းရှင်နှံချောင်းကိုခိုးပြီးမှာတော့ဟုတ်ပါညာကြီးမင်းမင်းဘာမှလည်းကာဘာနဲ့တော့မှာဘာနဲ့တော့တိုက်စင်းရတော့မယ်လေတိုက်စင်းတိုက်စင်းအဲ့လောက်တိလိုက်မလားမင်းလည်းဘလို့လိုက်မှာလဲမင်းလိုက်လိုက်အဲ့ဒါငါဘယ်ခိုးရမလဲဘလို့မလဲပြေးပါအဆောင်ခိုးပြီးအဆောင်ခိုးပြီးအဲ့ဒါရတာရတယ်ရတယ်ညာအဲ့ဒါဘာမှအော်မင်းရတယ်ကွာငါတို့နဲ့တူတူရောတူတူမင်းတို့ငါစီလို့မနေဘူးငင်းကြတယ်ငါတို့ကလည်းလက်တင်ရမ်းပါတယ်ပြပါငါမြန်မာတိုင်းငယ်လုံးရှုပ်နေမင်းတို့လျှောက်ထဲကိုမရောက်နော်စောင်းလို့မဟုတ်ဘူးစောင်းလို့မဟုတ်ဘူးကွာငါ့ဘယ်ကွာကိုမင်းနေတက်စီကမဲကြတေးကြလားမရလိုက်ဘူးမလိုက်ဘူးဘာမှမလိုက်ဘူးဒီလောက်ဝေးရောဘလို့လိုက်မှာလဲဖုန်းဆောင်ကဖုန်းဆောင်ကမင်းကလည်းကွာမင်းမနဲ့ဘုံကြီးကြောင့်နဲ့ဘာပတ်သက်လို့ဘာသာလို့အဲ့မှာစိတ်ရတယ်ဖုန်းကြီးကယုံရတယ်ဘလို့မှမပတ်သက်တော့မစဉ်းစားလက်မနဲ့ကွာမင်းကလည်းမသိတော့ဘူးကွာအဲ့ငါဘယ်ခွင့်မှာလဲပြောအသေးစားစဉ်းစားအောင်ဘယ်လိုခွာမလဲတက်ခုကံကိုခိုးကွာဟာအဲ့ဒါမိမမရရင်ဒီငါတက်ခုကံကိုခိုးပြောနိုင်ဘူးဟုတ်တယ်မိမကဘူးခိုးလို့ထိနေမှာဘောကမင်းရလေဘယ်လိုထိမှာလို့မင်းရလေမင်းတော့လေကွာတုတ်လိုက်ကြတာမမင်းကိုကြက်လို့ထိမှာဘောကဘခိုးချင်ကွာတက်ခုကံတော့မင်းရလေတခြားနေပြောဘူးတယောက်လုံးမြင်တာတော့ကြက်လို့မထင်တော့ဘူးကွာမင်းရလေစားကြမဘူးအော်ဒီကောင်ဒီကောင်တော်တော်နေနေအင်ရကြက်လေအဲ့ဒါလည်းမကောင်းပါဘူးကွာငါကြံရပြီငါကြံရပြီကျေလို့ကမင်းငါပါအီးကိုခိုးပြီးဘာလို့ခိုးလို့ရမလားမင်းပါအီးသူ့ပါအီးမှမဟုတ်တဲ့ဟာကြီးဟုတ်ကဲ့ဟုတ်ကဲ့ငါပြောတဲ့စကားကိုစိုးဟာနားထောင်လိုက်ငါတယ်တော့ငါထိုးရလိုက်မယ်နော်ငါပြောတဲ့ဒီလိုကွာငါပြောတဲ့ဒီလိုငါပါအီးကအခုမရှိဘူးခရီးသွားတယ်မန္တလေးကိုမန္တလေးရ
သူအချင်းကြီးပြန်လာမှာပေါ့။အော်မင်းပြန်လာဖို့ကလည်းလုံးဝမကြိမ်းနေဘူးကွာ။ဘာဖြစ်လို့လဲ။အတူအမြန်လည်းသွားတာလေ။အမြန်လည်း။အော်။ငါကြောက်လေ။ဘာကြောက်လဲ။အေးအဲ့တော့ငါတို့ကစူတော့မှာတစ်ခုရှိလို့။အဲတစ်ခုပဲရှိတယ်။မင်းမကြီးကန်ကောင်းထောက်မှလို့ကမ်းမပါသေးဘူးလားစူတော့တော့။အေး။တိုက်ပြီးကြောက်ပြီးပါလေ။စူတော့တာပြည်ပြောမင်းမအိမ်ပိုင်ရပြီ။ဟုတ်လား။အိမ်တော့ပါ။မင်းမကြီးဘယ်လိုလဲ။မင်းမကြီးဘယ်လိုလဲ။တိုက်ပါသေးတိုက်ပါသေး။ဘယ်လိုက်ကြည့်ဟိုဦးလေးဘူးကြီးလူတော်တောင်းနေတယ်ဟောရပါတယ်ကျွန်တော်မကူညီနိုင်အခြေမရှိတော့တယ်တောင်းပါတယ်မဟုတ်လေရပါတယ်ဆိုတော့မကူညီနိုင်ပြောတယ်ငါတို့ကအခြေမရှိဟုတ်ပါဘူးဦးလေးပြောချင်တာဦးလေးကငားလေးနေခဏလောက်လိုက်ကြည့်ပေးပါလို့ကျွန်တော်အရေးကြီးတာရှိတော့တယ်ဟာတောင်းပါတယ်နော်ကျွန်တော်ရပါတယ်ဟုတ်ပါငါတို့ကဟိုဦးလေးတို့ကဘုမာလူမျိုးချင်းချင်းဘူညီတောင်းတဲ့ခါလိုက်ပေးရတယ်ကားလေးခဏလေးလိုက်ကြည့်ပေးအရေးကြီးတာပါဘာမှမကြောက်ဘာမှမကြောက်9မိနစ်9မိနစ်ဘာလို့လဲဘာလို့လဲအရေးကြီးပါတယ်ဘယ်လိုကြောက်တာမမတို့ကျွန်တော်တို့ကတော့မမတို့ပြည့်တယ်ကိုရောဟောမလို့ကျေးဇူးပြုတော့ဦးလေးရဲ့ကောင်းတစ်ချက်တော့ကြည့်ပေးချင်တယ်ဟောမြတ်ရောကြည့်ကြည့်ကြည့်ကတ်တယ်တော့ကြာကောင်းပါပြီကောင်းပါပြီအေးကောင်းပါပြီအင်းလည်းပါတယ်ဟုတ်တယ်ဘယ်လိုဘယ်ငန်းလေးလဲဆက်မာရနောမာရနောရောင်းပါလားမဟုတ်လေငါတို့တွေဟုတ်တယ်ဦးလေးပြောတာဦးလေးကောင်းလေအဲ့လေဘာဖြစ်လဲဟိုပြက်သွားလို့ပြင်ပေးပါလို့ကြည့်ပေးပါအဲ့လောက်ပြောတာဟိုဒီလိုကောင်းလက်ကြည့်ခိုင်းတာမဟုတ်လေဟုတ်ကဲ့ဦးလေးဒီမှာဒါပါလို့စားမယ်ဆိုကောင်းအောင်ရင်မကောက်ဘူးကပ်ပြင်းတယ်မှာတင်ထားရတယ်အဲ့ဒါလို့ရဲအဲ့ဒါလို့ရဲတင်ညံ့တာငငတဲ့ဦးလေးမဟုတ်ဘူးအာအဲ့ဒါငါတိမင်းရဲ့ခေါင်းမှာတော့ဟုတ်လေဒါဦးလေးကအေးဦးလေးကဦးလေးမောင်းမယ်ဆိုကပ်ပြင်းတာတင်တာဦးနာတိရဲ့ဆဲခံဟုတ်ကဲ့ဟုတ်ကဲ့ဟောဦးနာတိကတုတ်ပါတယ်အဲ့ဘယ်လိုအခုတော့မဟုတ်ဒါဦးလေးရဲ့ကိုပိုင်ကားဟောဦးလေးကိုယ်တိုင်ဝယ်ထားတဲ့ကားဆိုရင်ဒီနေ့ကလည်းမအပ်တော့ဆက်ဆက်လို့မရဘူးခင်ဗျာ။တန်မှုပေါ့။တမန်တန်မှုလို့ပြောကြ။အဲ့ဒီလို။အာတော့ပြင်တော့ပြင်တတ်တယ်ဗျာ။ဟုတ်ကဲ့။ဒါပေမဲ့ကျွန်တော်ပြင်မပေးနိုင်ဘူး။ဟာဘာဖြစ်လို့လဲလူကြီး။အချိန်မရှိလို့။အေးဟုတ်ကဲ့။ဦးလေးတောင်းပေါ်မှာလည်းငါတို့လူကြီး။ဦးလေးလည်းအဲ့ဟိုအချိန်ကြီးပြန်မှမလို့ပါဘူး။ဦးလေးကောက်ပြန်စားပြန်မှာဗျာ။ဒီမှာကျွန်တော်ကပူအေးကြီး။အေးကြီးတယ်။မိမခုံစောင့်နေ။ဟုတ်တယ်။ဟေး။မိမခုံ။မိမခုံ။တော်တယ်။ဟာတော့ဒီကိုဦးလေးတိတ်ဝါဒနာပါလား။အာတငယ်ချင်းတို့လည်းအများကြီးပဲခိုးပေးမှုတယ်မိန်းမတွေလေမြောက်ထိုးပင်းကလည်းလှုပ်ပေးမှုတယ်ငါတို့ဒီကားကိုရအောင်ပြင်ပေးလိုက်ဦးလေးကိုယ်တိုင်ငါတို့ခိုးမယ်မိန်းမကိုလိုက်ခိုးပေးမယ်ဦးလေးကလည်းလက်ကငါတို့ကားလို့ဟုတ်တယ်ဦးလေးကားလို့လေလေလေဟေးကျေပြောရလားဟုတ်တယ်လူကြီးစကားတော့ဟောလူကြီးပါကွာငါတို့ကဦးလေးရုံသားပါပြင်ပေးမယ်ပြင်ရကလိုက်ဖို့နော်ရကလိုက်ဖို့မယ်အတင်ကြီးအတင်ကြီးမိပြေမင်းအာမခံတာလေငါအာမပဲခံတာမင်းပြင်တာမင်းပြင်တာဘာသူပြင်ပေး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 ကောင်းတော့တော့ငါတူမိမိမအူဦးကိုယ်တိုင်လိုက်ခိုးပေးမယ်ခိုးပေးမယ်ပြောပြင်ရင်ပဲပြင်တော့ဘာဖြစ်တာဩဘာဖြစ်တာလဲမမီးတယ်ငါမသိလို့မင်းမြင်နေတယ်ဗျာဒီကောင်ရောက်ကမှတီးသွားမင်းတော့ကရောက်ဟုတ်တယ်ဟုတ်တယ်အဲ့တော့ဟုတ်တယ်ဘာဖြစ်လို့ကျုံရောက်ကမှရတယ်အပေါ့ဆူတာအဲ့ဘူးရတကယ်ကွာသွားပြီဒီကြီးကြီးမရိုက်ရှင်ဟုတ်ချက်ရရဟုတ်ဩအဲ့လိုကောင်ရောပါမင်းခဏတော့တက်ပေါက်တယ်ဆမ်းမအဲ့ဒါပဲလုံးနေဖိုးရအရင်ငွေကုန်မောက်တာအဲ့လိုငွေကုန်မောက်တဲ့ကောင်ဦးလေးကလေပါကြီးပဲဆက်ချောက်ဆက်တော့ပဲကြိုက်လောက်ရမှာပေါက်လို့ရပြီဗျာဟာမင်းပေါက်လို့ရတယ်ရောက်တော့တယ်ရောက်တော့ကြီးလူဘဝမှာခဏတာတို့ကြတာပြုံးရကူကြီးလိုက်ပြီးပြီဟာပြုံးရတာစကောဘဝရစကားလေးဦးလေးလိုလူမျိုးဖြစ်တော့ကွာနေနေရှိခိုးပါအေးဟာစိတ်တူကတကယ်သဘောကောင်းတာဟာမသားတွေဘာလုပ်ချင်လုတ်ချင်တာရှိအကုန်လုတ်ခံတော့ပံပိုးပေးမှာဟာဒီပေးမှာတိုက်လာတိုက်တိုက်ကုန်တော့တဲ့ကောင်းလေးဆိုဖနောင်းနဲ့ကုန်မျက်နှာပေါက်ချင်တာဒီလိုကမွေးရတဆုံးမရှိပါဘူးမြင်တဲ့ဒီအေးလေးအဲတဆုံးမရှိတခြားလေးပြင်ပေးလိုက်နော်မေငါငါလည်းကောင်းပြန်
ลูกจิ๋นลูกจิ๋นลูกจิ๋นโอ้โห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 โอ
မဲ့ကောင်မလေးအဲ့ဒါငါသမီးဟမ်ဟိုလေဦးလေကျွန်တော်တခုမဲ့ကောင်မဲ့ကျွန်တော်ခဏပြေးမယ်ဦးလေအဲ့ဒါအဲ့ဒါပြေးမယ်တော့လေအဲ့ဒါလေဟိုလေနေပါလိုက်လို့သူ့လိုက်ပေါ်လာသနာလို့ပါလိုက်ပေါ်လာမျိုးနေဘူးကပါတဲ့တက်ကြည့်ကြည့်တော့လာမရတော့တူးတဲ့ကောင်နဲ့ဘာမှမဆွေးတော့တက်နေမဲ့တက်လူနေအိမ်ရောက်လာတယ်လူနေအဆောင်မူပဲ။အော်ဟုတ်ကဲ့။ဟိုဒီစားလေးပြေးချင်လို့။ရာ။ဟာရာ။ဒီရေးရုံမှာချစ်သူမထားကြတော့ဘူး။ဒါပေမဲ့နင်တော့စဉ်းစားအောင်မယ်လေ။ဘယ်လိုအပတ်ပြီးရလေ။ဘသူပေးစားပေးလို့လဲ။ဒီကစားလာပေးတာလေ။ကြံကြီးစီရရှင်။ဒီအစင်လေးကစားပေးရမယ်လား။ဟာအော်ပါ။ဒါဆိုဘာလို့စားလာပေးရတော့ကျိုးပေးရတော့ပါဘူးကျောင်းမောင်ပေးမလို့အော်ကျော်ဝင်းမောင်လိုတငယ်လေးကိုဓာကြီးကဆာလာပေးတယ်ကျမဆားကြလေဘာဆားကြလေကျမပေးတာမဟုတ်ပါဘူးရွှေရင်ခပေးခိုင်းလို့ကျမလာပေးတာအော်တီဟိုရွှေရင်ခကဟိုမိုးဘိုးပေးခိုင်းလို့လာတာဟုတ်တယ်ကဲဆာထားရပြီးတော့မြန်မြန်ပြန်အောင်သူကအင်းအစိတ်ပူနေဦးမယ်ဟဲ့ဒီနောက်ကဘူးကြီးကျော်လေးရှိရဝင်ဝင်ဝဲဝါဟာဘာသာလေချစ်ချစ်သားကျမကိုကြည့်လိုက်စမ်းကျမကိုရှင်းဘလို့ထင်လို့လဲဟမ်ဘလို့ထင်လို့လဲအဲ့အင်းကခိုင်းနေအမကြီးတီစီကိုကြည့်လိုက်စမ်းအိမ်ပေါ်ဖြစ်မဲ့လို့လားရွှေရင်ခရဲ့အမဟုတ်ပါရွှေရင်လှဘာလို့လဲဘာလို့ဆရာလေးစာလေးစာဟုတ်ပါရောက်နေတာဟုတ်လူလူလည်းမသိဘူးကဲကြောက်ဝဲမအောင်ပြေးခိုင်းလိုက်တယ်ဟုတ်ပါဟုတ်ပါယူထားလိုက်ဟုတ်ကဲ့တင်းချမယ်နော်ဟုတ်ကဲ့ပါကျွန်တော်မောင်လို့ပြောရပဲရွှေရင်ခချောတယ်ရွှေရင်ခတော့ချောမှလာမှမသိဘူးဒီလာတော့ဂျပင်းအေးအေးအေးတက်ရအပေါ်မှာကြုံအောင်ရှင်ကြုံအောင်ကြည့်ရလေဘာရွေးရတာလဲဥစားဟုတ်နော်အဲကောင်မလေးပါလေရွှေကပြေးနေတယ်ဟုတ်တယ်သူမှဂျပင်းလာပေးပါဂျပင်းဟုတ်ပြီးလိုက်ဟဲ့ဟာဟာကြုံအောင်ပေါ်မှာလေအေးသောက်ပိတ်လေးပြေးသောက်လို့စားတော့တော့ဟုတ်အော်ဘူးလည်းတော့တော့မှုတော့ဒီနောက်မှတောက်စားမှာကွာဒီကိစ္စအရင်ရှင်းစမ်းပါဟောဒါဒါရင်ပြရမလားလူကြီးစကားနားတော့မှာအဲ့ကွာဟုတ်ကဲ့ဒီမှာငါပွင့်ဖောက်ပဲမှာဟုတ်ကဲ့ပြဟာပြုတ်တော့ဟုတ်ကျော်ဝင်းမအပေါ်ကနေပေါ်ပါရှင်ပေါ်ပါဆွေးဆွေးလေးဘလူးဆိုင်ဟဲ့ဘာဆိုင်ကျော်ဝင်းမရှင်ခါပေးလိုက်တဲ့စာဟောဟဲ့ဖတ်ကြည့်လိုက်ငါကအဲ့ဒီကြာရီရပေါက်ပဲဖတ်ကြည့်လေကိုကျော်ဝင်းမရှင်းဟာလေဘာလို့လွဲတွေပဲလုပ်တယ်နော်တဲ့သမီးကိုခိုးပြဖို့ရောက်ခမောက်ကားကိုမပြင်ပေးပြီအခုညတောင်းရတယ်လို့အပြစ်တင်တယ်အပြစ်တင်ရှင်းလွဲတွေအတွက်နောင်တရအောင်ကျမချစ်ကိုထပ်ရဖို့ရှင်းနောက်နှစ်နှစ်ထပ်ဆောင်ပါชูยิงครับพี่ปิ๊กก็มาเรียกยาจะไปไล่นี่นี่นี่ก็เรียกอลุเจมาป่ะเออเออครับก็ต้องเรียกเก๋ไม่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 อาจารย์ดูสิพาจินดีอันหาเราก็มาหมั่นเราตาเราจับเลยเอ๊ะพี่ไปทําอ๋อไม่ไม่เนาะไม่ไม่เนี่ยเราทาลงอย่างกว่าเออดูโลกกว่าเซมมามาพอพี่โอเคทีซามาไปกูเดี๋ยวจะขึ้นนี่ที่ที่อันเราอ่ะเอ๊ะตรงแกนี้ตะลุบแทดดูอีละหายโหเอ๊ะอันนี้20รอบก็พออ่ะเรามาไอ้ยาดอกหมั่นมามีอะไรจุ๊บ
Con con này. Đi vào sẽ chi chứ mà. Chi chứ. Đúng không? Yeah. Chị cô thấy nhau chị. Nó nên nó sẽ theo sau mà. Sau nữa. Sau nữa. ชวนค่ายมาไม่เอาซาบิค่ายเลยชิ่งบาลุลุอลุริไปหลุดแต่ตะมี้โคบีวชอกมากาวมาเปลี่ยนบีวอกุนีต้องไว้ลุชิ่งอลุริตัวน้องได้อย่าง จังหวะชิคกี้พายเอาเท่านี้เสร็จแล้วส่งนี่สินี่สิอ่ะจบไหมบ่ 来太过，来来来！你给我送，你给我扫墓一送到位，是不？阿龙送完就撤退来着，撤退都没啊，没地方去了，过。OK。没人问我，俺们都没撤退没有。哦，呀，咱那没一两家到位了。地点我问了，哇！ 俺先告诉你啊，你那水比我奶奶那里边比了。啊啊，宝贝，水干啥？那个这个表你啊？这个表来不？俺这这他妈没得过。好地啊，白哈。好多。听你讲嘛，明俺们这些人呢，工人普遍来住，大钱来大不来多过。没，恁那些工人少来没，没听没住来，俺们这些人呢，闹来没啊？哎，俺一照顾来，俺们当嘛呢，这些人啊，闹。好嘞，你不要管他们嘞，好嘞。 เอาเด็กนี่ช่วยงี้ก็ซาบีลงว่าโอ้งั้นเราไอ้สาวพัชจีบีว่าไม่ต้องสั่งเงินนั่นนี่เถอะงั้นเราเอาตรงนี้เดี๋ยวลงเทียร์ยี่ไรด้วยอันนี้เนี่ยเสพเชื้อตัวอะไรกันเนี่ยจ้าจ้าวเหรอไม่ใช่เลยอันนี้เนี่ยเสพลงเด็กเขาทานสาวนี่แกเหรอเบ้กว่าเนี่ยว่าพี่นายไม่พี่นายลิซินาบ่าวนะไม่เด็กแกเปียกกูเสพเบ้กว่าไอ้กว่าโอ้ตาจ้ามือซาบีลงนี่มันจะมีเปียกตัวเรา我路马有找我们的，没有拍下吧的，帮忙下路没有下吧，找我们，找我们的哇，找我们的，给帮我，没有吧？没有吧？没有吧？你去哪了？都那不能听他们的，没有吧？好。 瑞娜，嗨，杜丽龙，我们来考考你的出的出来呢。啊？哦，妈，杜龙，谁干的？哎，这龙你买？杜龙，叫我忙你吧。杜，叫我忙你买。阿妹来叫我忙，叫我忙，阿妹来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 叫我忙，阿
ိတယ်နော်မင်းကငါမှတ်မိတယ်နော်ကျွန်တော်အဲ့လိုမဟုတ်တော့ပါဘူးမေကျွန်တော်ကအဲ့လိုမဟုတ်တော့ကျွန်တော်လေးရှင်ခန့်ရဲ့စကားပြောချင်လို့ရှင်ခန့်ရှိတိုင်းရှိတယ်အိမ်ထဲမှာသားလေးကိုတမင်းကျွေးနေတယ်ဟမ်သားလေးကိုတမင်းကျွေးနေရဲ့အေးလီဒါဆိုရှင်ခန့်ကအိမ်လုံးကြနေပြီပေါ့ဟောကြပြီပေါ့ကွယ်မင်းကလေဟုတ်ပါဘူးအဲ့တော့ဘာလို့ပါလဲချောင်းပြောနေတာတော့တွေ့လားအော်သားလေးကိုတမင်းကျွေးနေဆိုအေးလီအိမ်ကခွေးလေးပေါ့ကွယ်ချစ်စုံလို့နဲ့ခေါ်တာပေါ့မင်းကလေငါသားလေးကိုခွေးမရကြခွေးခေါ်တယ်မဟုတ်ဘူးမလေးဟာခေါ်စရာလားကျွန်တော်သူနဲ့စကားပြောချင်လို့ခဏခေါ်ပေးပါလားဟင်တမင်းကျွေးနေတဲ့သားလေးကိုလားကျွန်တော်မခွေးစကားမတက်တာမလေးရွှေခေါ့ပေါ့မလေးမင်းကနာမည်မတက်မပြောတာကွယ်ရွှေခေါ့ရွှေခေါ့နော်တက်တာကမဟုတ်ဘူးလာပြီစကားပြောချင်ပြန်ပြီလားဟင်ကဲ channel ကိုကြွားဝင်တော်မူပါရင်းတော့ပြန်လာကဲလာကြလာကြမင်းတို့မလဲထိုင်ကြအောင်ခေါ်
သိစကားပြောကြတယ်ဟလားရွှေခါရေညီမလေးဒီမှာဧည့်သည်ရောက်နေတယ်ဟေးဘယ်သူလဲလို့လာကြည့်လိုက်ပါအောင်นาบาบีกวยเมนูว่าเลยมาดูเลยจิไลเอาอ๋อดูยาแลโลရှင်โอกูจองมาโหบาเลยคาเฟ่ชื่อดีไลเฮ้ฮะจม้าเราดีตะอยู่ยောက်นี่บีบีแลซ้อมอีบ่อ๋อวันตาใหญ่พี่วันตาเลยดาคลูโหบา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 งางางาโรอูเลซ้อมตาเราไม่อยากวันตาเด้ฮะเดลิฮะจิซันตูดิฮะเดลิซะจูโหตูเนี่ยจรเนี่ย2หยกจาเด้มาอนอกเสอตาซีပြမလို့မရှိတော့ဘူးအဲ့ဒါဝန်တိုင်ပြတာပါဟိုဦးလေးဆုံးမလာကျွန်တော်လည်းစိတ်စိတ်မကောင်းပါဘူးကွာဒီချိန်ဒီကိုလေစကားပြောရင်လေစီမောကမတည့်ကျင်ဘူးဒီမှာရှင်လက်ကျွမ်းတဲ့ဂျားထဲမှာဘာမှပြောကြတာကမရှိတော့ဘူးရှင်ပြန်တော့ခါဘယ်လိုပြောမလဲခါရဲ့ကိုရှင်ရတော့ကနားတော့မအောင်နော်ဒီမှာဘာမှလာရှင်ပြမလဲရှင်ရှင်ပြမယ်ဆိုလုံခဲ့တဲ့ဆက်ချင်းတဲ့ကရှင်ပြခဲ့ရမှာနော်ရှင်ကကျွန်မနှစ်နှစ်တိတိအချိန်ပေးခဲ့ပြီရှင်ဘဲကိုရောက်နေတယ်အခုကဘာလို့ပြန်ပေါ်လာတာလဲရှင်သွားတော့နှစ်နှစ်ကပြဿနာရှာတာအဲ့ဒီနှစ်ကပြဿနာရှာတာခါကိုရေးပြီးတော့ပေးခဲ့တဲ့စာလေးไอ้สารมาข้ากูเฉยนิดๆซ่อมมาแล้วยีท่าล่ะถูกดิเออดีกองนี้อ่ะดิไอ้นี่ไอ้นอกมาตัวน่ะลงแทบพี่แล้วโต้ไล่ดิอะกูล่ะเจอแล้วกูเลย20ทีพี่แล้วเอ่อถ่ายซ่อมน่ะดีนี้ทีเว้ยเฮ้ยจีซาจีซาจีซามีนโมโลกเว้ยงากูเลยลาไปได้สาวเหมียตุ๊ญาเนี่ยฉิชี้เนี่ยจ๋าเด้มาบลูพี่โหลตุ๊ญาเนี่ยทักโต้ด่าแหละมีนโดดิဟုတ်ပါတယ်ဗျာကျွန်တော်တို့ကြောက်มาဟိုไอ้ตรงอ่ะငယ်ရွယ်တဲ့เฉยมูโลကျွန်တော်တို့သူ့ကိုကြက်ချင်တဲ့စိတ်နဲ့ကျွန်တော်တို့အောင်တိုင်ပင်ပြီးတော့နှစ်ရက်နောက်မှာတုံညာလေးလုံးထက်လိုက်ပြီလို့အခုလိုဖြစ်သွားတာပါဗျာဟုတ်ပါတယ်ဟိုဒါပေမဲ့အခုလောက်ကြီးတိဖြစ်သွားလိမ့်မယ်လို့ထင်မှားခဲ့မိလို့ပါဗျာကျွန်တော်လည်းဒီကိစ္စနဲ့ပတ်သက်ပြီးတော့ဟိုလိုက်ရှင်းပြမယ်ဆိုသူ့ကိုလိုက်ရှာပါသေးတယ်ဒါပေမဲ့ဘယ်ရောက်လို့ဘယ်ပုံမှန်မသိတော့ကျွန်တော်လည်းမရှင်းပြလိုက်ရတာပါဟုတ်ကဲ့ကျွန်တော်တို့အခုရှင်းပြတဲ့အကြောင်းအရာတွေကိုဟိုရှင်ခနားလည်ပေးပါလို့ဟိုကျွန်တော်တို့လည်းဒီအသက်ရွယ်ရောက်နေပြီဆိုတော့ဟိုလာပြီးနောက်နေစရာအကြောင်းလည်းမရှိပါဘူးဗျာဟုတ်ပါတယ်ဗျာရှင်တို့ပြောတာတကယ်နော်တကယ်ပါတကယ်ပါတကယ်တကယ်ပဲပါခါရကိုလေးခါကိုချစ်တဲ့စိတ်တစ်ခုရင်းနဲ့20လုံးကိုထိုင်ဆောင်နေခဲ့တာခါလေခုဒီအိမ်တော်မပြီးပါသေးဘူးဆိုပြီးပါသေးပါဘူးအမပြောတယ်ကဲခေါင်းညိတ်လိုက်လေညီမလေးရအဲ့ခါလေကိုလိုပဲကို့ကိုချစ်တဲ့စိတ်နဲ့နှစ်ပေါင်း20လုံးလုံးအိမ်တော်မပြီးပဲနဲ့စောင့်နေမလားချစ်တယ်မလားချိုးလိုက်ကြည့်ဟုတ်တယ်မလားဟုတ်ပါတယ်ခါအဖေအမလေး baby ကြောက်ဝဲပါရဲ့ကြောက်ဝဲပါ真的能够弄来的来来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